ငင်ရပါပါကျွန်တော်ဒီနေ့သစ ोली ပြောလိုက်ပါတယ်ကျွန်တော်မနေ့ကအမှားပြင်ဆင်ချက်တခုလုပ်มาပါ G20 စီဝေးမပြီးသေးပါဘူးကျွန်တော်ညတော့ညစာစားပွဲအဆုံးသတ်သွားတာကိုပြောတာပါစီဝေးပဲဒီနေ့မှဆက်လုပ်နေတာပါကဘာကောင်းဆောင်တွေတွေ့တယ်ညစာစားပွဲမနေ့ကသလို site line တွေစီဝေးလုပ်တယ်ပြီးတော့ဒီကဘာကောင်းဆောင်တွေကညတော့ညစာစားပွဲကျင်ပါတယ်ပြီးပါဒီနေ့မနေ့ကမှ ဒီတော့ဒီ ECW ဆက်လုပ်နေပါဗျာ။အခုမကြခင်အချိန်ကတော့ ECW ပြီးသွားပါပြီ။အခုမှပြီးတာပါ။ဒီမိနစ်တမနစ်လောက်ကောင်းဆောင်တွေဒါတို့ဒီနှိမ့်နိုင်တာတွေအလုံးကိုဆက်လက်ဆွေးနွေးနေကြတာပါ။အခုဒီဒီတော်တော်များကောင်းဆောင်တွေအကုန်လာပါတယ်။ဒီအိန္ဒိယဝန်ကြီးချုပ်လည်းရောက်နေပါတယ်။ပြီးတော့သဆောအဝဲတိယုတ်နဲ့အမေရိကန်နဲ့ EU နဲ့ အမေရိကန်သမ္မတဂျိုးဘိုက်ဒန်နဲ့ EU President Mr. Bond နဲ့တို့သွားသွားတွေ့တင်းစားရှင်းလင်းပွဲလုပ်ပါတယ်။သူတို့နှစ်နိုင်ငံစာချုပ်ကြီးချုပ်ထားတယ်ဆိုတဲ့အကြောင်းဥမာအမေရိကန်ကနေပြီးတော့ဒီသမ္မတဒေါ်နယ်ထွန်းလတ်ထက်မှဥရောပကိုကုွန်တဝီနဲ့ပတ်သက်တဲ့အခွန်ကန့်သတ်တာတွေကြီးစားဖို့ဥရောပကတင်းသွင်းတဲ့ steel titanium steel ကိုအမေရိကန်အစိုးရကအခွန် သမထရာတွေအလုံးရှော့ပေးလိုက်ပြီးဆိုတဲ့အကြောင်းအဲ့ဒီတဘောတူကြရရလဲဆိုပြီးအခုလေးတင်ပဲလွန်ခဲ့တဲ့မနေ့ပိုင်းအတွင်းကပဲသမထရာ၆ဘိုက်တည်းနဲ့ EU ကောင်းဆောင်နဲ့စင်ဆာရှင်းလိုပဲလောက်သွားတာပါပြီးတော့ဒီနေ့မှနဲ့ဒီ G20 အစည်းအဝေးမှာလေကျွန်တော်တို့ထူကြစွာနဲ့ပဲကျွန်တော်တို့ကျွန်တော်နိုင်ငံအရှေ့မင်းသားချားစ်မင်းသားကမေဂွန်ပြောပါလေ ကျ <rium> ွန်တော်တို့ဒီတော်ဝင်မင်းသားကနိုင်ငံကိုယ်စားတွေမှာတော်တော်တော်ဝင်မပါပါဘူးဒါပေမဲ့ဒီကျွန်တော်တို့ဂလက်စကိုမှာလုပ်မယ်ကမ္ဘာ climate change နဲ့ပတ်သက်ပြီးတော့ဒီကမ္ဘာ G20 ခေါင်းဆောင်တွေကိုအရှင်းမင်းသား UK နိုင်ငံတော်ဝင်အရှင်းမင်းသား Charles မင်းသားကနေပြီးတော့ဒီကမ္ဘာခေါင်းဆောင်တွေကိုမေကွန်ပြောပါတယ်အဒီမေကွန်တဲ့မှာလည်းအဓိက1.5 degree C နဲ့ဒီကမ္ဘာဒီရာသီဥတု damage အပူ လာလာတည်တမ9ဒီဂရီကိုထိန်းထားဖို့គេစာုပ်အဓိကအလေးပေးပြီးတော့ကမ္ဘာဒီ G20 ခေါင်းဆောင်များအနေနဲ့ဒီကမ္ဘာ့မြေမှမော်နိုကရီကိုဗော်တင်အရာကိုဆွေးနွေးညှိနှိုင်းပြပြတဲ့သူတိုက်တွန်းထားတဲ့မိကုန်ပြောသွားပါတယ်ပြီးတော့ G20 ခေါင်းဆောင်များကဒီ moment မှာသတို့လိုအပ်တာတွေဆက်လက်ဆွေးနွေးကြရဲပြောပြီးတော့သူတို့သဘောတူညီချက်အများကြီးလည်းရတယ်လို့ပြောပါတယ်ဒါပေမဲ့အသေးစိတ်ကိစ္စမထွက်လာသေးပါဘူး အခုကျွန်တော်ဒီ live မပြောခင်မှာပဲ BBC သတင်းရတချို့ statement တွေကမကြခင်မှာထွက်လာမှာပါ။အပေါ်လူမာရီလေဘုံကြီးရာကြီးလဲဆိုတာဒီအသေးစိတ်ကမကြခင်သိရမှာပါ။အဲကြောင့်ဒီညအသံဘုံမလည်းပြင်ပြိုင်းဒီအားလုံးလည်းပြင်မနဲ့မှာကျွန်တော်ကြင်ပြပေးမှာပါ။မြန်မာနိုင်ငံနဲ့ပါတက်တဲ့ G20 ရဲ့ဒီဆုံးဖြတ်ချက်မှပြည်ညာချက်ဒီမှာပါရင်လည်းကျွန်တော်ပြောပြပေးမှာပါ။သိဖို့များတာကဒီညအသံဘုံမလည်းပြင်မနဲ့မှာပေါ့နော်မလည်းပြင်မနဲ့လောက်မှာပြေးသိရမှာပါ။အဲတပြိုင်နဲ့တင်မှာပဲ။ ဒီနေ့မနေ့ဒီ UK ခြေမနေ့မှာစက်တနာရီလောက်မှာ Glasgow မြို့မှာ COP26 ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးညီလာခံဖွင့်ပွဲလုပ်ပြီးသွားပါပြီလတ်တန်းเราจาวပါတယ်ဖွင့်ပွဲအခမ်းအနားပြီးသွားပါပြီအဲ့ဒီ COP26 အစည်းအဝေးကြီးကိုအမှတ်စားတင်ကျင်းပပါတော့မယ်ဖွင့်ပွဲဖွင့်လှစ်ပြီးလိုက်ပါပြီအဲ့ဒီမှာ Alok Sharma ဆိုတဲ့ကျွန်တော် UK ရဲ့ဒီ ဒီဒီကော့ဘန်ဒီစစ်နေပါတဲ့ဝန်ကြီးဒီပါကန်တာပါတယ်သူကချက်မန်ပ ्रेसिडेंट အနေနဲ့ညီလာဂမအပြုံပြမာသူမေကုံအပြုံမေကုံပြောတယ်ပြီးတော့ဂလက်စကိုကောင်ဆယ်ငါဘောနော်ဂလက်စကိုမြို့တော်ကမြို့တော်ဘောငါစကားပြောတယ်ပြီးတော့ကုလသမဂ္ဂဒီ UN FCC လို့ခေါ်တယ်ကုလသမဂ္ဂအပွန်ချင်းထိနေဆိုင်ရာယာဉ်ပြီးတော့ညွန်ချိုင်းမှုချုပ်အမျိုးသမီးကမေကုံပြောတယ်အထွေမှာစကားပြောပြီးတယ် พี่รอดิ IPCC นี่โคดไต้ปันปัญญาชิเมียอพ่กาณีพี่รอเราเมกงเปียวไปดิตัวก็รมาสเตอร์ลีบาตัวก็เลยดิไต้ปันเนี่ยปัดแต่อัจเฉลและที่กูดูเท่เปียวว่ะดิปีมาเจนเราดิภวนเวคันนาวโซมาတော့ดีอ่ะโตแกเลยเปิ้ขันซาเนียริနိုင်ငံตนနိုင်ငံกูซานิวซีลีနိုင်ငံนิวซีแลนด์နိုင်ငံก็ดิ จอนเดจอนบอมาชีเดตรุจ้วงกาดิตบาวาปาวงจินจาวดิมีดองนี่ปกไว้บีปยาดิဖြစ်ပြီးตรุပาวงจินนี่ဒီတီไกနေနာလေးရဲ့ကိစ္စနဲ့ပတ်သက်ပြီးသူကအဲဒီကဘာသူကဘာသာများရဲ့ကိုယ်စားသူကသူ့နာမည်ကมิဆစ်အင်ဒီဘာသူသူနောက်ဆုံးအဖွင့်မစကားပြောလာပြီးတော့ဖွင့်ပွဲအခမ်းအနားကိုပိတ်လိုက်ပါပြီဒါဗိုင်မဲ့ဒီကော့ပွံဒီစက်အစီဝေးဒီဖွင့်ပွဲကိုဖွင့်ပိတ်လိုက်တာပဲ เราเรามีเมียดีดิ20เนะนะปัดจามาบา14เยจามาดีแท้มากบ้ากองซองรีลาเมกบ้าดีติเมปัญญาชินรีลาเมน้าบรอดีดีอุบดียีซวยเมกฤษดาดีนักงานတိုင်းนักงานတိုင်းอันนี้ตรุดีซุยณีจาเมหีไนจาเมปีมาตรุดีตะบวุจีเจตตคูย่าอองจูซาเมไอ้ดิอตั่วนะปัดจามาบาไอ้เฉยมาตรุอสีเวจีอมันก็ญีลากันจิ้นมาบาเปียวเจินตาก็แท้ๆญีลากันญีลากันจีมา ဒီလကအဖွဲ့အစည်းကပြောပြသွားပြီအဲ့ဒီညီလကံမှာဆွေးနေကြမယ်ပန်နယ်တွေလာမယ်ပြီးတော့သူတို့ဥပဒေပြဋ္ဌာန်းနိုင်အောင်အကဘာလုံးကလက်မှတ်ထိုးနိုင်အောင်ကမ္ဘာကောင်းဆောင်တွေလာပြီးပြောကြမယ်အဲ့တော့ဧရိဖို့ဘွေကြီးစားလိုက်ပါပြီဒီနေ့မနေ့မှ G20 ကောင်းဆောင်များရဲ့ final သူတို့စီဝွဲဒီနေ့စတယ်ပြီးတော့သူတို့ပြီးတယ်ပြီးတဲ့ဆက်အခု COP26 တက ારે ဖွင့်တယ်ပြီးမှအဲ့ဒီ COP26 ကိုကနတော်ရောက်နေတဲ့ကမ္ဘာကောင်းဆောင်တွေကလာပြီးမိကုန်ပြောမယ်သူကဒါအချိန်ကြိုက်လှုပ်ထားတဲ့သဘောပါ တို့တခါရဲတို့ခီးထွက်လို့ရအောင်ဒီကော့တနီစေအခုကျွန်တော်တို့ညီငိငန်းညည်လာကန်ကြီးကိုကမ္ဘာဒီ G20 ဒီကောင်းဆောင်တွေလဲလာဘီမေကွန်တွေပြောကြလိမ့်မယ်ပြီးတော့သူတို့စီဟာသူတို့နိုင်ငံအကူအညီကိုယ်စားလှယ်ဖွဲ့ဒီကဆွေးနွေးညှိနှိုင်းကြမယ်နောက်ဆိုရင်အဓိကတို့ဘာပြောသွားတလေအဓိကကတော့ကမ္ဘာအပူချိန်တိတသမ 9°C စင်တီဂရိတ်ခိစားခုပဲအဓိကပြောတယ်ကျွန်တော် UK နိုင်ငံတော့2030မှာကာဘွန် net zero ဖြစ်ဖို့ဆိုရည်ရွယ်ချက်ကိုပြောတယ် ဒါမျိုးစိုးစိုးက G20 အစည်းအဝေးမှာဒီမင်းကပြီးသွားတဲ့ G20 အစည်းအဝေးမှာတော့ဒီ carbon net zero ပေါ့နော် carbon လုံးဝလျှော့ချမယ် neutralize ပြောင်းမယ်လို့ပြောတာပေါ့ carbon လုံးဝမထုတ်တော့မယ်အချင်းတို့ G20 နိုင်ငံကြီးကဒီရည်စူးနှစ်လဲကိုຢာကြီးသဘောတူတယ်လို့ပြောတယ်။ပြောချင်တာက2500 25000မှာကမ္ဘာ net zero ဖြစ်မယ်ဆိုတဲ့ကိစ္စကိုတော့သဘောတူတယ်လို့ပြောတယ်။ဒါပေမဲ့ any ကဗာဗမမမနီရလေဒီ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 ကော့20စညီလာခံမှာဖွင့်ပွဲမှာပြောသွားတယ်ကုလသမဂ္ဂက UNFCCC ရဲ့ကုလသမဂ္ဂရဲ့အကြီးအကဲက발표အလဲဆိုတော့ကဗာဗမမကအများဆုံးထုတ်လုပ်တဲ့နိုင်ငံ20ခုဇီဝေလုပ်နေတယ်တဲ့အဲ့ဒီညီမ။သူဂျနက EG20 တွေကဟိုကဗာကြီးအခုလိုပျက်စီးနေတဲ့ဒီကဗာကြီးပတ်ဝန်းကျင်ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးအခုလို singwe ri amya song thot lut pi lo ei kabaji pawun chi ri ya satay pyesi yao de ge lou ni de nai ngan 20 be de g20 ni be be jo chin na ga aithe ma kabama ka bon tholung amya song phit de america nai ngan dutiya tayoy nai ngan tataya india nai ngan na brazil nai ngan a rai mi amya chi be aithe ma ai g20 nai ngan ni ga kabama amya song ya di uru pawun chi thain dai yue de ai carbon emission amya song thol lut de nai ngan le tue tru de ga taboru bu lo de သူတို့ကသူတို့နိုင်ငံတွေမှာဒီဆက်ရုံတွေကိုပိတ်ပစ်ပါမယ်တခြား green energy တွေကိုကြောင်းပစ်ပစ်ဆိုတဲ့သူတို့နိုင်ငံအစိုးရတွေကတတိယဝတ်ပေးမယ်ဂရီကောပေးပြီးတော့သူတို့ဆက်ရုံတွေပိတ်ဖို့သူတို့နိုင်ငံမှာဥပဒေတွေပြဋ္ဌာန်းမယ်အစာထုတ်မှုတွေလုံမယ်အဲ့ဒါမျိုးတွေလုတ်ပြီးမှသာလင်ကဘာကြီးကရှေ့ဆက်သွားလို့ရမှာဒါကြောင့် G20 အစည်းအဝေးဘဲနဲ့ COP26 ကိုသူတို့ကချိတ်ဆက်ထားလာအဲ့တော့တချို့အဲ့တော့အဲ့ဒီ G20 အစည်းအဝေးမှာတော့ဒီ G20 အစည်းအဝေးမှာတော့ ဒီဂ the so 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 ျနရ so so ောမှာဒီကာဘွန် net zero ဖြစ်ဖို့ကိုဒီဒီရာစုရဲ့နှစ်လဲပေါ့เนาะပြောချင်တာ2050ပအုံးချင်မှာသဘောတူတယ်လို့ပြောတယ်ဟိုတနေ့ကလည်းစော်ဒီနိုင်ငံကလည်း2050 2060မှာသူတို့နိုင်ငံက zero ဖြစ်အောင်လုပ်ပြီးမယ်လို့ပြောနေတယ်ယူနီယန်တီရှားကလည်းသဘောတူတယ်ဒါတော့အဲ့တော့ပြောချင်တာကတခြားကမ္ဘာနိုင်ငံတွေအထူးပြတရုတ်နိုင်ငံကသဘောတူလာဖို့လိုအပ်တယ်ရုရှားနိုင်ငံကသဘောတူဖို့လိုအပ်တယ်ဒီနေ့ G20 ဒီအစည်းအဝေးကတော့သူတို့ကဒီ online ကနေတက်တက်ပြောတယ် ဒီတော့အမေရိကန်သမရနဲ့တရုတ်သမရကလည်းအွန်လိုင်းကနေစူးနစ်နေတယ်လို့ပြောတယ်။အဲ့တော့ဆက်ဆက်မှုကကမ္ဘာကောင်းဆောင်နေနေအားလုံးဆက်ဆက်နေတယ်။အဲ့ဒီကမ္ဘာကမ္ဘာမှာ20 elephant ကိုခေါ်လို့5000၅ကိုပြော။ဒါကအကြီးဆုံးင်အားချမ်းသာဟိုင်အားအကြီးဆုံးချမ်းသာဆုံးနိုင်ငံ20ခု G20 လို့ခေါ်တော့ပါ။ဒါပေမဲ့အဲ့ဒီနေရာမှာကျွန်တော်မင်းကပြောသလိုနိုင်ငံအများဆက်ဆက်ထားတာမဟုတ်ပါဘူး။ ကနတော်ကကျွန်တော်ပြောသလိုအလိုင်းမန့်လို့ခေါ न न ်တော့ကနတော်ဒီမိုကရေစီရဲ့အခြေခံ value နဲ့ဆက်စပ်ထားတာမဟုတ်ပါဘူးကျေဝချမ်းသာမှုနဲ့နိုင်ငံအင်အားအနေနဲ့တို့ကဒီအဖွဲကြီးကိုဖွဲထားတာだကြောင့်အဲ့ဒီကမ္ဘာအချမ်းသာဆုံးနိုင်ငံ20ကအေးကမ္ဘာကာဗွန်ထုတ်လွှတ်မှုလည်းအများဆုံးစက်ရုပ်တွေအများဆုံးပိုင်တဲ့နိုင်ငံ20လေးအေး20ကအ धिक ဒီကမ္ဘာ့ကုလသမဂ္ဂ chain ဖြစ်တဲ့ဒီကမ်မေစာကမ္ဘာ့ဤပူးတွဲလာမှုကိုတိတိပပ5ဒီဂရီထိန်းထားဖို့ကိစ္စတွေတို့ကနတော်က စေရုံနေစေရုံဒီဒီအစိငွေတွေထုတ်တဲ့စေရုံတွေအားလုံးကိုလျှော့ချဖို့တို့ကိုယ်တိုင်တဘောတူမှသွားလို့ရမယ်ဆိုတာကိုထောက်ပြပါတယ်။ကရတုံးဟာဖွင့်ပွဲအခမ်းအနားမှာလေတို့ဒီဂလက်စကိုမြို့မှာဒီကမ္ဘာဒီပအောင်ကျင်းညီလာခံဖွင့်ပွဲအခမ်းအနားမှာလေအခုလက်ရှိကုလသမဂ္ဂအထွေထွေညီလာခံသဘာပတိရဲ့လာပြီးမိန့်ခွန်းပြောပါဗျာမစမုအာမက်ပါ။ ရောမစားအဲဒီကုလသမဂ္ဂအထွေထွေညီလာခံတဘာပတိကလည်းသူပြောတော့သူဒီရက်ပိုင်းအတွင်းမှာဗောနော်သူကုလသမဂ္ဂအထွေထွေညီလာခံမှာ UN General Assembly မှာသူအထွေထွေတဘာပတိတယောက်နေနဲ့နိုင်ငံတကာရဲ့ခေါင်းဆောင်များကဒီအဆောင်ရာဒီပဲဒီရက်ပိုင်းမှာသူအများဆုံးကြားနေရတာဒီနိုင်ငံတကာရဲ့ခေါင်းဆောင်တိုင်းခေါင်းဆောင်တိုင်းဟာဘာလို့ပြောနေကြလဲအများစုဒီ ဒီ climate change လ ीza ပဲပြောနေကြတာကမ္ဘာကြီးဒီ climate change ကြောင့်ကမ္ဘာကြီးဒီ disaster လို့ခေါ်တဲ့ဒီ catastrophe ဖြစ်နေပြီလှသားတွေတောခွာရောက်နေပြီတချို့တချို့ဆီဒီနိုင်ငံငယ်လေးတွေမှာဒီဒီပြည်နယ်ယီမန်တွေဒီမြေတလာပြီးဂျုံးနေပျောက်တော်တော့မဲ့အရေးတွေဒါတွေအားလုံးအများဆုံးပြောဆိုနေကြပြီးသူအများဆုံးကြားရပါတယ်တဲ့။ဒီနေရာမှာပိခရတကယ်နှေးကလောက်ရကုလသမဂ္ဂအကူအညီထည့်တဲ့ဒီသူတင်းကြီးလာကန်မလဲသူအဲ့ဓာတွေကိုအများကြီးကြားကြရတာပို့။ဒါကြောင့် ကဘာကြီးအနေနဲ့ကဘာကောင်းတော်များအနေနဲ့တကယ်လုတ်ချင်တဲ့ commitment မဟုတ်တော့တကယ်လုတ်ချင်တဲ့ကတိတူပွဲကနေလုတ်ပြီးတော့ဒီအခုညီလာခံကြီးနှစ်ပတ်အတွင်းမှာတကယ်တမ်းလုံနိုင်တဲ့လူနိုင်ငံတွေကဒီသိပ္ပံရဲ့အထောက်ထားများအရာဒါတွေကိုရှော့ချဖို့တကယ်သဘောတူဖို့လိုအပ်တယ်အဲ့ဒီမှာငွေကြေးအကူကြီးတွေလိုအပ်တယ်ထုံးနည်း၎င်းပဲဒီကဘာဒီချမ်းသာတဲ့နိုင်ငံများအခုလိုစက်မှုဖုံးမျိုးပြီးနိုင်ငံများ တို့ဒီတီတန်ဒီလိုပေါ့ဆင်ကြီးအကောင်၂၀ကသူတို့ရဲ့ဒီအစိန်ငွေထုတ်လုံမှုကြောင့်ကဘာကြီးပြက်စီးနေတာဖြစ်တဲ့အတွက်သူတို့ကပို့ပြီးတော့ဒီညာကြီးကိုထိန်းချုပ်ဖို့ပို့ပြီးတာဝန်ယူရမယ်ပို့ပြီးတော့ဝေစုရှယ်ယာတွေပြဿနာတွေပို့ထဲပေးရမယ်အဲ့ဒီတဲမှာမှာအဲ့ဒီချမ်းသာတဲ့နိုင်ငံများရဲ့ဒီအစိန်ငွေတွေထုတ်လုံမှုကြောင့်ဘာမှမဖို့မျိုးမတွေ့တဲ့နိုင်ငံများကရာဇီဥပဒေပြောင်းလဲမှုကြောင့်ဖောက်ပြန်မှုကြောင့်ပို့ပြီးစစ်ဆေးရတယ်နိုင်ငံလေးကိုငွေကြီးကြီးရ ตัว50 50လို့သူပြောပါတယ်50 50ကွန်မင်မင်ပေါ့နော်50 50အဲ့ဒီနိုင်ငံကလည်း50 side ဒီဘက်ဒီဘက်ကလည်းဒီအဖွဲ့အစည်းတွေကလည်း50ပုံစံမျိုးနဲ့အကူအညီတွေပေးဖို့လိုအပ်တယ်အဲ့ဒါမှလည်းအဲ့ဒီနိုင်ငံတွေကလည်းလိုက်လံလိုက်ပီးလှုပ်လို့ရမယ်ဆိုတဲ့အကြောင်းအရာတွေပြီးတော့ကမ္ဘာကြီးမှာလူငယ်ပေါင်း1.8ဘီလီယံယူတည်ရှိတယ်လူငယ်တွေရှိတယ်ကမ္ဘာလူရဲ့1.8ဘီလီယံလူငယ်များဟာကမ္ဘာကြီးရဲ့ ကဘာကြီးရဲ့အနာကက်ကဘာကြီးရဲ့အနာကက်ကိုသူတို့ပိုင်ဆိုင်တယ်ဖြစ်တဲ့အတွက်သူတို့အနာကက်ကိုသူတို့တွွားဖို့အတွက်အဲ့ဒီ young လူငယ်များနဲ့အမျိုးသမီးများ empowering women and youth ဆိုတာအမျိုးသမီးများနဲ့လူငယ်များတွေကိုခွန်အားတွေပေးပြီးသူတို့ဟာတစိမ့်လုတ်ပိုင်ခွင့်တွေပါဝင်ပါလာဖို့ဒီနှစ်ပတ်အတွင်းမှာဆွေးနွေးညှိနှိုင်းကြဖို့ဆိုပြီးတော့ညိလေကန်ဖို့ပွဲမှာပြုစုသွားတာဆိုလိုချင်တာကရှေ့လာမယ်နှစ်ပတ်ဒီဘဝပေါင်းခြင်းထိမ့်သိမ့်နဲ့ပတ်သက်ပြီးဂတိကစာချုပ်တစ်ခုရအောင် က봐ကောင်းဆောင်လေးငိုင်းငဲ့အသီးသီးကဆွေးနေကြမယ်အဲလိုဒီလုတ်ကြမယ်ပြောကြမယ်စိုးကြမယ်အခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာလုတ်ခဲ့တဲ့စက်တရစီပင်လုံးလို့ပေါ့ညီလာခံဒီပွင့်ပဲဒီဖြွင့်ပြီးွားတဲ့အခါကျရင်တို့လူအချက်တွေကိုပြင်ဆင်ကြမယ်တောင်းဆိုကြမယ်ဖြတ်ပြင်းမရှိရင်တော့အောင်မြင်တယ်မြန်မာပြည်မှာလည်းဒီဒီ၂7ရစီပင်တွေလုတ်တဲ့အချိန်မှာဖြတ်ပြင်းဆိုတဲ့ဟာကြီးတော့အဲ့ဖြတ်ပြင်းဒီအယားအယားကိုလိုက်တားနေတဲ့အတွက်ဘယ်လိုမှနောက်ဆုံး အလုံးတော်တဘောတူကြရှိပြီမယ်လေသူတို့ကြောင့်လက်မှတ်တွေမထိုးနိုင်ကြတာရှိတဲ့အတွက်အခုဒီကုလသမဂ္ဂဘောက်မုချင်ထိန်သိရည်နိုင်ငံမှာလေဒီဖြက်မြင့်နေမရှိဘူးလို့ဟာတယ်အဲ့ဒီတွေ့လေအခု G20 ကောင်းဆောင်တွေကတွဲ送ပြီးတော့သူတို့အချင်းချင်းသဘောတူကြရရသွားပြီဆိုရင်ဥမာ2050မှာဆိုရင်လည်းမဆိုးပါဘူးဒီတာကဲကအဲ့တော့အဲ့ဒါမျိုးတွေသွားဘူးကိစ္စကိုကမ္ဘာကောင်းဆောင်တွေကအသေးဒီစူးမြင့်နေကြတာကိုမြန်မာထုတ်ပြလိုက်တာ အဲ့တော့ G20 ဒီခေါင်းဆောင်များဒီကျွန်တော်အနဲ့ကပြောတဲ့ညတော့ G20 ပြီးသွားပြီဆိုတော့ကျွန်တော်ညတော့ညသာသာစောင့်ဖို့ဆိုလိုတာအစည်းအဝေးကဒီမနေ့ဆက်ရှိပါလေ G20 အစည်းအဝေးဒီမနေ့ကလုပ်ပြီးတော့ပြီးခဲ့တဲ့မိနစ်ပိုင်းအရပြန်မှပဲခေါင်းဆောင်တွေကအစည်းအဝေးပြီးသွားပါပြီရပ်ပပအစည်းအဝေးကိုညီကုန်းချုပ်နေပြီအဲ့ဒီအချိန်မှာတို့ဒီတနနိုင်ငံကြီးတွေ့နေကြပြီတို့ဆွေးနွေးနေကြပြီပြီးတော့တို့ရတဲ့ဒီ final တဘောသူည็จတွေကိုတို့ထုတ်ပြပါမလေးမယ် OG7 လိုပဲတို့ statement ထုတ်ပါလိမ့်မယ်အဲ့ဒီ အဲဒီ stainman ရာပြီးဆိုရင်ကျွန်တော်လည်းဒီညအတို့ဘုံနဲ့ပြင်ပနဲ့ကြာရင်ကျွန်တော်လည်းပြင်ပြပြီးပါပါမြန်မာနိုင်ငံအကြောင်းပါလာမယ်ပါလာနိုင်ပါလေမြန်မာနိုင်ငံအကြောင်းပါလာတဲ့ဆိုရင်လည်းဒါကျွန်တော်ပြင်ပြပြီးပါပါကြီးစဲပရနောကမ္ဘာအချမ်းသာဆုံးနိုင်ငံခုနဲ့ခုနနိုင်ငံမှာကမ္ဘာမှာပရမအဆုံးဖွဲထားတဲ့အဖွဲစီပါကြာပါပြီဒီဖွဲပွဲလာတာဒါပေမဲ့ကုလသမဂ္ဂမှာလုံခြုံရေးကောင်စီကနေနိုင်ငံအားဖြင့်ဗီဒီယိုနဲ့သုံးတဲ့ခါကျတော့ကမ္ဘာကြီးမှာမမျှမတဖြစ်လာတဲ့ဆိုပြီးတခြား ပိုပူလာတဲ့နိုင်ငံတွေအထူးသဖြင့်အိန္ဒိယဘရာဇီးတောင်အာဖရိကာတို့ကဒီဆိုဒီဆိုဒီလိုနိုင်ငံမျိုးကသူတို့လဲပါပရရစီဆိုပြီးတောင်းဆိုတဲ့အခါမှာအဲ့ဒါတကကုလသမဂ္ဂကိုဖွဲ့စည်းဖို့ဒီဒီစူပါပါဝါပေါ့နော်ဒီဗီဒီယိုငါးနိုင်ငံကိုတိုးချဲ့ဖို့သူတို့ဆွေးနွေးနေတာအပြေမရတဲ့အခါမှာနောက်ဆုံး G7 နိုင်ငံကနေသူတို့ကို G20 ဆိုပြီးတော့အဖွဲတစ်ပွဲထပ်ဖွဲ့ပြီးပြီးတော့ကမ္ဘာပြောကျင်တာကကုလသမဂ္ဂကိုကျော်ခွပြီးတော့ ကဘာခေါင်းဆောင်တွေကိုယ်တိုင်တနိုင်ငန်ကြီးရဲ့ individual ခေါင်းဆောင်တွေကိုယ်တိုင်စူးစିပြီးတော့ကဘာကြီးမှာအချမ်းသာဆုံးနိုင်ငံတွေရာနေပြီးတော့ကဘာကြီးကိုမူဝါဒရေးဆွဲပြီးတော့ကဘာလုံးဆိုင်ရာမူဝါဒတွေစာချုပ်တွေဖြစ်ပေါ်တွေ့အကျိုးသဘောတူတဲ့သဘောတူညီချက်ပါပြောချင်တာကကိုကိုဒီရပ်ကွက်တဲ့မှာရှိတဲ့ကိုရဲ့မိသားစုဝင်ဒီမိသားစုဝင်တွေရဲ့အိမ်တော်ဦးစီးတွေတွေတွေ့တဲ့ပွဲလို့ပါပဲနိုင်ငံဦးခေါင်းဆောင်တွေတွေ့တဲ့ပွဲပါပြောချင်တာကကုလသမဂ္ဂနဲ့မတူပါဘူး သူဒီနိုင်ငံငောင်းဆောင်နေတွေ့ရအတွက်သူတို့သူတို့နိုင်ငံမှာသူတို့စိုးဖျက်ပိုင်း권ရှိတယ်အာသော်ရတီရှိတယ်အုပ်ချုပ်ရေးလူအဖွဲ့အစည်းတွေပါဥပဒေလဲသူတို့ပြတ်ထန်းနိုင်တယ်အဲဒါကြောင့်အဲ့ဒီလူတွေတွေ့ပြီးတော့အခုလောကဘာလုံးဆန်ရဆွေးနွေးညှိနှိုင်းမှုမှာဒက်လော့ဖြစ်နေတယ်အခုမနေ့ကကျွန်တော်ပြောသလိုပဲကဘာလုံးဆန်ရဒီကော်ပိုရေးရှင်းကြီးတွေကုမ္ပဏီကြီးတွေရဲ့ tax အခွန်အဲဒါကိုတို့တို့နိုင်ငံတွေကအခွန်ခေလခွင့်ပေးတာတော့အဲ့ဒီကော်ပိုရေးရှင်းတွေတွေကအိနိုင်ငံမှာရော့ဂျစ်စာလုပ်ပြီးတော့အခွန်ရှောင်နေတဲ့ကိစ္စကိုသူတို့တားဆီးဖို့ usea နေတာကြာပြီအခုအဲ့ဒါကို G20 နိုင်ငံများကသဘောတူသွားပြီလို့ပြောတယ်ပြောချင်တာကဘာဒီဒေသကြီးနိုင်ငံ20ကသဘောတူရင်ကျန်တဲ့နိုင်ငံတွေကသဘောတူလို့လည်းမဖြစ်တော့ဘူးလေအဲ့ဒါဆိုစာချုပ်တွေသူတို့လုံးတော့မှာအဲ့ထဲမှာမှာ Corporation ကြီးတွေရဲ့ဒီ minimum tax ကို19ရာခိုင်နှုန်းတတ်မှတ်ဖို့ကိစ္စမျိုးတွေပေါ့ဒါမျိုးအခုလို့ကမ္ဘာလုံးဆိုင်ရာဒီကမ္ဘာနဲ့ခြီးရဲ့အရေးကိစ္စများဒီ climate change ဆိုတာကကမ္ဘာနဲ့ခြီးတာလေ ကမ္ဘာကြီးဒီဝမ်းယူနီဘာစ်ပဲကမ္ဘာတည်းလူခုပဲရှိတယ်အဲ့ဒီမှာမှာကျွန်တော်တို့အီကိုစနစ်ဆိုတဲ့ဒီသဘာဝစနစ်ငါလည်းတစ်ခုတည်းရှိတာအဲ့ဒီကမ္ဘာကြီးတစ်ခုတစ်ခုတော့ရှိတော့ကမ္ဘာတစ်ခုတည်းရှိတဲ့ဂေဟစနစ်ကိုကျွန်တော်တို့ကရှယ်ယာသုံးစွဲနေရတယ်မျှဝေပြီးသုံးစွဲနေရတာပြောချင်တာက ဒီဒီမြောက်ဥရောပမှာရှိတဲ့ဒီမြောက်ဝေစုတိုင်းကတိုက်လက်လေကလည်းအာရှကိုရောက်တာပဲကျွန်တော်တို့ဒီကမ္ဘာလုံးမှာရှိတဲ့လေကမ္ဘာလုံးမှာရှိတဲ့မိုးကမ္ဘာလုံးမှာရှိတဲ့ယာတိဥဒ္ဓုကမ္ဘာလုံးမှာရှိတဲ့အပူချိန်ကမ္ဘာလုံးမှာရှိတဲ့အေးအဲဒံအားလုံးကိုဝမ်ယူနီဗာစမှာပဲစုပြီးနေရမြောက်ဝေခံစားရတာပြောချင်တာကလွယ်လွယ်ပြောရရင်အိမ်တိမ်အိမ်မှာမိသားစုငါးငါးစုစုနေရဆိုရင်အိမ်အိမ်မှာစုပြီးတော့မြောက်ဝေနေရတယ်လို့ပဲကျွန်တော်တို့ဒီကမ္ဘာလုံးဆိုတဲ့အောက်မှာကျွန်တော်တို့ဒီမြောက်ဝေနေရတယ် အဲ့ဒီမှာကျွန်တော်တို့ဒီအဲ့ဒီမြှောက်ဝေတရားရှယ်ယာတခုပဲဖြစ်တာ။အဲ့တော့ကဘာကြီးကပြောနေတဲ့ဇကားများကိုနားမထောင်ဘဲငါထင်ငါဆိုင်ငါကလုနေတယ်ဆိုရင်တော့ကဘာကြီးနဲ့ကန့်လန့်ပြင်နေမှာပဲ။ကဘာကြီးကဥပမာပြောနေလဲဂလိုဘယ်ကိုင်းမစ်ချိန်းညပြောနေတယ်။ဂလိုဘယ်ကလိုင်မစ်ချိန်းဆိုတာဘာဟုပြောခြင်းလဲ။ကဘာကြီးမှဖြစ်လာတော့မဲခန်းစားမဲကတ်ပီးများဟုပြောခြင်းတာ။အဲ့ဒီကတ်ပီးတရားလည်းပဲလူလုတဲ့မန်းမိတ်ကတ်ပီးတွေပြောနေတာ။အဲ့ဒီလူလဲတော့ကတ်ပီးကဘာဖြစ်လဲ။ကဘာကြီးကနီးပညာတွေတိုးတက်လာတဲ့အတွက် ဆိုင်အောင်မိရှို့ရတယ်။အယားရဒီမိရှို့ပြီးမှဒီပစ္စည်းတွေဖြစ်လာတာလေ။ကျွန်တော်တို့မြေကြီးရထွက်လာတဲ့တဘဝပဉ္စတာအယိုင်းကြီးပေါ့။တန်ရိုင်းတုံးကြီးတွေကိုမိရှို့ပြတယ်။မိရှို့ပြီးတော့မှအရေးပြောတယ်။အဲ့ဒီအရေးပြောပြီးမှလိုချင်တဲ့စီးပြားတွေလှုပ်တယ်။တန်ပြားတွေလှုပ်တယ်။ဥပြောတဲ့ချစ်ပြားတွေလှုပ်တယ်။အမျိုးစုံလှုပ်တာ။အယားရဒီမိရှို့တော့အဲ့ဒီမိရှို့လို့တော့ဘာနဲ့ရှုပ်လဲဆိုတော့တောက်မှုတွေနဲ့ရှုပ်တာ။ အဲ့လိုအကူဆုံးမဲ့ကြောက်မှုသေးသည်ရှို့အားကောင်းတယ်ပြီးတော့တမ်မေရှာများတော့အများဆုံးကြောက်မှုသေးနဲ့ရှို့တာပြီးတော့တခြားကတော့ဘွိုင်လာနဲ့ရှို့တာဘယ်လိုပဲဖြစ်ဖြစ်အားလုံးဒီနောက်ဆုံးကြောက်မှုသေးကိုရောက်သွားတာပဲအဓိကကြောက်မှုသေးနဲ့ရှို့ကြောက်မှုသေးတည်းရှို့ရင်မီးရှို့မယ်ပြီးတော့ကဘာကြီးသည်လေပြန်သွောမယ်အဲ့ဒါလဲမီးရှို့တာပဲလေပြန်ဆိုတာအင်ဂျင်ကိုမီးရှို့ပြတာအင်ဂျင်မှာရှိလေပြန်ဆိုတာလေပြိုင်းအင်ဂျင်ရဲ့သဘောတရားသည်အင်ဂျင်ထဲမှာရှိတဲ့စီကိုစီတိုင်ကြီးလေးပေါက်ကွဲပြီးတော့မီးရှို့လိုက်တာမီးရှို့ပြီးမှအင်ဂျင်သည်အက်တက်စင်းဖြစ်ပြီးတော့လေလာ ပြောကြင်တာ mechanical power power ဆိုတာအလုပ်ဒီမရှိတော့ဘူး။ဒီတိုက်တော့သူဖြစ်လာတာအလွန်အမင်းရှားတယ်။ hydro power လို့ခေါ်တဲ့ green energy ကတော့ g r less စီအဲ့လာကြတော့ဟုတ်တယ်မရှိしょစရာမလိုဘူး။ဒါတော့ကကျွန်တော်ဒီ solar power မျိုးအောင်ကြည်အာအဲ့ဒါမရှိしょစရာမလိုဘူး။နောက်တော့ wind wind energy အဲ့လာတာဒီဘယ်လေရဟနဲ့လေတိုက်နှုံနေသူကလက်စစ်ထုတ်တာမရှိしょစရာမလိုဘူး။ကျန်တဲ့ဟာဒီ mechanical power အများစုပြီးတော့ကျွန်တော်များများဒီမရှိしょရပါဘူး။ မီရှို့ရတော့ပါပြီမကျွန်တော်ကားဒီမောင်းတယ်ကားဒီရပါနဲ့မောင်းပါလိကားဒီကလူတို့တော့နာမောင်းလိအင်ဂျင်နဲ့သွားတာအဲ့ဒီအင်ဂျင်ပါလို့တယ်မီးရှို့လိုက်ရတာမီးရှို့လိုက်တဲ့အတွက်ကနတော်ကဓာတ်ဆီကိုမီးရှို့တာအရာရာဒီမီသိန်းဓာတ်ငွေ့တွေကိုမီးရှို့ပြတာအဲ့တော့အဲ့ဒီမီးရှို့လိုက်တဲ့အတွက်အဲ့ဒီမီးရှို့မှုကြောင့်အဲ့ဒီမီးရှို့တဲ့အတွက်ပါပြီမအဆင်ငွေတွေထွက်တာမီးခိုးငွေတွေထွက်တာမီးခိုးအမဲလုံးကြီးတွေထွက်တာမီးလောင်ရဲ့အမဲလုံးကြီးတွေထွက်တာအဲ့ဒီအမီးကအမဲလုံးတွေကနေအပေါ်ကိုတက်သွားပြီးတော့ကဘာကြီးကကနတော်က ဒီအူဆုံးလွားတွေပောက်ကွဲလာတော့အဲ့ဒီအူဆုံးလွားတွေကွဲသွားပြီးတော့ကဘာကြီးကလည်းနေရနေလာတဲ့အပူချိန်ထိန်းထားတာဖြစ်ပြီဒါတည်းကသိပ်ပင်တဲ့စကားပြောစရာတွေအများကြီးပါအဲ့ဒီချိန်မှာကဘာကြီးတွေပူပူနွေးလာတယ်ကဘာကြီးကဖြတ်ဖြတ်မြအပူချိန်ကိုသူတို့ထိန်းထားပြီးသားကဘာလုံးတစ်ခုလုံးနေနဲ့ကိုယ့်အိမ်မှာရှိတဲ့ကိုယ့်တအိမ်လုံးမှာအပူချိန်20ဒီဂရီထိန်းထားတယ်ဥပမာအခုဒီ27ဒီဂရီဖြစ်နေပြီ အဲ့တော့ကုအိမ်မှာ20ဒီဂရီဖြစ်မှအဲ့ကုအိမ်မှာရှိတဲ့တခြားချက်တွေပြေလည်သလိုပဲကဘာကြီးကအပူချိန်ဥပမာပြောတော့နော်20လို့ကျွန်တော်မဆိုလို့ဘူးဥပမာ20ဒီဂရီထိန်းနိုင်မယ်ဆိုမှအဲ့ကဘာကြီးမှာရှိတဲ့ရေခဲတွေရေခဲပြောမှုအဲ့ရေခဲနဲ့နေတဲ့ဆင်အရေခဲတော့ကနေလေးလေးအေးလာမယ်အေးလီအေးရတဖြည်းဖြည်းတက်ပဲတိုက်တိုက်တိုက်လာပြီးကျွန်တော်တို့လိုလိုဝေးတဲ့နေအောင်ရောက်တဲ့အခါကျရင်ပူပွားမယ်အဲ့ဒီအချိန်ကျရင်အတော်ပြုတ်သွားမယ်အခုငခုတည်းကရေခဲတွေကရေပြိုသွားတဲ့ခါကျတော့စားတိုက်ရေပူလာတဲ့ခါကျတော့ကုနေရအဝေးကြီးနေရရောက်ရတာကိုကအူပါအပူချိန်နဲ့အရန်များပြီးတော့ဦးအိန္ဒိယမှာ 60°C တွေဒီရေ 90°C လေးဖြစ်သွားတာပြောချင်တာက ሙ င်းရင်အစလာတဲ့နေရာမှာရှိတဲ့ရေခဲတွေပျော်သွားတဲ့ခါကျတော့အေးရစလာတဲ့လေအေးဟာစားထွက်တဲ့ခါကတူပါနေတဲ့အတွက်ကိုယ့်စီရောက်ရင်ပူပြီးပေါ့ဒါအောင်ဆိုလိုချင်တာဒါအကြံမြင်တာလေးအောင်ပြောချင်တာပြောချင်တာကកបាကြီးទីသူ့နေရာမှာသူအေးနေတာငကူတွေကခဲနေတာအဲ့ဒီအခဲတွေကရေဖြတ်တိုက်ပြီးកបាကြီးအဲ့ဒီလေရတကဘာလုံးကိုစီးစင်းမှဖြစ်တဲ့အတွက်လေចောင်းတစ်ခုသွားမှဆို ကျွန်တော်တို့နေရာတွေရောက်လာတဲ့ခါကျတော့ပူတာဒါမျိုးတွေပေါ့အပူラインတွေဖြစ်တာခဏတော့ရာသီနှုတ်ပြောင်းတာမိုးရွာတာပြောင်းတာပြီးတော့မိုးရေချင်နေအရန်များတာဘာဖြစ်လို့ကဘာကြီးကနေအပူတွေများတဲ့ခါကျတော့ရေငွေ့ပြန်တာများပြီးတော့အပေါ်ကနေမိုးရေမိုးရေရွာချတာများတော့မိုးရေချင်လက်မတွေများလာတဲ့ခါကျတော့အဲ့ဒီရွာချလာတဲ့မိုးကအခုကျွန်တော်တို့အောက်ဝဇလုံးလုံးပဲလीအပေါ်ကနေရေတယောက်လောင်းချနေတယ်အဲ့လောင်းချတဲ့အောက်မှာဇလုံးကကိုယ်ကမခံနိုင်တော့ဘူးဇလုံးရှိတာကတလောက်ပဲအဲ့ဒီဇလုံးကဘာမှမလိုပြဒကန်လန် ပဲခံလိုရမယ်ဒါပေမဲ့ယွာချလိုက်တဲ့မိုးအစေကံလံဖြစ်တော့၉ကံလံပဲသွားအောင်မသိဘူးမသွားရတဲ့အခါကျတော့မြေကြီးပေါ်မှာနေပြီးတော့အိမ်ဒီထည့်ကိုရေးဝင်လာတာပြောကြည့်လာကကဘာကြီးကဒီကရာတော့ဒီပူဇာတိကုတုပြောင်းလဲလို့ယွာချလိုက်တဲ့မိုးတွေကမြေကြီးတွေကမစုံနိုင်တော့ဘူးခရကျတော့ဇလုံးလိုပဲမြေကြီးကတကလံပဲခံနိုင်တယ်ယွာချတဲ့မိုးမိုးက၁၀ကံလံဖြစ်တော့၉ကံလံကဘယ်မှသွားစရာမရှိတဲ့အခါကျတော့ကို့အိမ်ဒီထည့်ကိုရေးဒီဝင်လာတာမိုးရေးရေးကြီးတာရိမ်မြုပ်တာ ကလာတော်ရပါပြီအကျမ်းပူလာတယ်ကလာတော်ကကျွန်တော်ပြောသလိုလေအေးဆဖျက်တဲ့နေရာမှာရှိတဲ့ရေခဲတွေရေပြောသွားတာဒါအကျမ်းပြင်းတော့ဒါအကုန်လုံးမဟုတ်တာနားလေရောအကျမ်းပြင်းပြောတာအဲ့တော့ခုနေရာရောက်ရတဲ့ခါကပါပြင်မဲ့လေတွေကငကိုတော့လို့အရင် Mindfulness ဖြစ်နေတယ်အရင်ကအေးဆလေးဆတိုက်တော့တင်းတင်းလေးအေးလာတယ်အေးရတော့တဖြည်းဖြည်းမိုင်းတရားရောက်မယ်မိုင်းတထောင်ရောက်မယ်မိုင်းတထောင်ရောက်တဲ့ခါကျတော့အမေရိကရောက်သွားမြဥပမှာအလေပေါ့ကမ္ဘာရဲ့အလေရောက်တဲ့ခါကျရင်အတော်ပဲမြန်မာနိုင်ငံဆိုတာကမ္ဘာအလေမှာရှိတာအီကွေတာမှာရှိတာလေအိန္ဒိယရောမြန်မာရောဆိုတာ အဲ့တော့ဦးထိတ်ဆုံးကနေအေးအေးလေးလာကိုယ်နိုင်ငံရောက်တော့အတော်ပဲ20 30အတော်ပဲနေလို့ကောင်းတယ်။ဒါပေမဲ့ငကိုတဲကအခုကဘာကြီးကရေပြော်သွားတဲ့ခါကြတော့အခုအဲ့ဒီရေခဲတွေပြော်သွားတော့ငကိုဆာထွက်လာတဲ့က30ဒီဂရီကိုယ်နိုင်ငံရောက်တဲ့ချိန်မှာမြန်မာပြည်ရောက်တဲ့ချိန်မှာအိန္ဒိယရောက်တဲ့ချိန်မှာ50ဒီဂရီ90မခံနိုင်တော့ဘူးမခံနိုင်တော့ပါဖြစ်မယ်။ဒီလေရပါဖြစ်မယ်6တွေ့သွားလေရ6တွေ့သွားတာကမှပြောစမင်းလေရအပူချိန်များလာခါကြတော့လေထဲမှာပါတဲ့ရင်ငွေတွေက6သွားမယ်6သွားတော့ပါဖြစ်မယ်မိလောင်မို့က အလုံးအမယ်တွေတော့မီတွေဖားလောင်တော့တာပဲပြောကျင်လာကတောတောင်တွေမှာတိရွတ်သက်ခက်တွေတော့သူအချင်းချင်းတိုက်ပြီးတိုက်ပြီးတိုက်ပြီးတော့မီးထာလောင်တော့တာပဲကျွန်တော်တို့မီးကိုစားတွေ့တာလည်းဒီတိုင်းပဲလေတိရွတ်သက်ခက်တွေဒူဒီမောကြောက်တုံးချင်းတို့ပုတ်တိုက်မှုကနေမီးကိုစားတွေ့တာဒီလိုဆိုကောင်းမယ်အဲ့ဒီအဲ့ဒီကနတော့တောတောင်တွေမှာရှိတဲ့ဥမာကယ်လိုဖိုလီယာလိုနေရာမှာအဲ့ဒီဒီဥယျာပကတချို့တော့ဒီဒီ၆ပြွင့်နေတဲ့ဒီမြက်ခင်းပြင်တွေ၆ပြွင့်နေတဲ့သစ်တောတွေသစ်ပင်ကခြောက်အောင်နေတယ် အရင်ခြေမတခုလို့သွားတိုက်မိတာ ਨੇ ခဏတုန်းကဖြစ်ပေမဲ့သဘာဝတရားရမိထားပွင့်ပြီးတော့မိလောင်ပြီးတော့တော်မိလောင်မှုကြီးအကြီးကြီးဖြစ်ကုန်လားပြောချင်တာကျွန်တော်တို့ရဲ့သဘာဝဂီယာစနစ်တစ်ခုလုံးပြက်စီးတော့မှာအဲ့ဒါဘေးကစာလဲလူတွေဖန်ပြီးလက်မိရှုံမှုဘာလို့မိရှုံတာလဲလူတွေ ਆ ပို့ပြီးတော့သိစင်ခံခြင်းလိမ့်ပြန်နေစီးခြင်းနဲ့ကားတွေဟိုတော့ဟိုခရလိုလမ်းမလျှောက်ခြင်းတော့ဘူးဟိုခရလိုမြင်းမင်းလဲမစီးခြင်းတော့ဘူးဟိုခရလို မလို no? ့မရှင like ်းမင so ်းလည် er, so းအခ right? no ုတန်နယ်ပြည်စီနေရတဲ့ဆီအံပါပါလေးအခုတယ်လီဖုန်းလေးခင်နေတာတယ်လီဖုန်းခင်မှုအတွက်တယ်လီဖုန်းမှာပါတယ်ဒီတန်ပြပါပါလေးကိုကတော့မီးဆင်းဆင်းရှုခဲ့ရတာအဲ့ဒီမီးဆင်းဆင်းရှုခဲ့ရတဲ့အတွက်ကျွန်တော်တို့ဒီရာမတောင်ကြီးကြွတာဒါပေမဲ့အခုမှဒီဥစ္စာကိုရှော့ပါဆိုတော့လေအခုပြည်စီထုတ်တဲ့လူကသူ့နိုင်ငံမှာစီးပွားရှိတဲ့မြေကိုလူရှုချက်ချင်းရှော့ဆိုတာလည်းမဖြစ်နိုင်ပါဘူးအဲ့တော့တို့ကွန်မစ်မန့်ဒီနေဒါဒီကိုတဖြည်းဖြည်းရှော့ဖို့အတွက်စတင်ပြီးတော့သဘောတူဖို့လိုအပ်တာ တဘောတူကိုမစ်မန့်ရပြီမှာအဲ့ဒါကိုဘယ်လို action plan လုပ်ရမလဲဆိုတာကိုဆက်သွွားမှာအဲ့ဒီ commitment ကိုအခုသူတို့ပြောနေတာပြောချင်တာကတဘောတူညီချက်ရဖို့လို့လားမြန်မာနိုင်ငံလည်းအတူတူပဲလေ commitment မြန်မာနိုင်ငံမှာရရတဲ့ commitment ດີနေတော့ရှိပြည်စည်းပုံအခြေခံဥပဒေမြန်မာနိုင်ငံကိုဒီပိုစီ transition period သွားမယ် ကိုကွန်မန့်များထားပြီးအဲ့ဒီ transition ပြည့်တည်းရတာနေပြီးတော့ဒီစစ်တက်ကဒီ29ရက်တဖြည်းဖြည်း short ကျမှပဲတစ်ချိန်လုံးပြောထားတဲ့တို့ရဲ့ commitment ဂတိစကားကို account ထဲပေါ်တဲ့နေမှာအဲ့ဒီ commitment ကိုတို့ရောဖောက်ပြပြီးတော့2021ဖေဖော်ဝါရီတစ်ရက်နေ့မှာသမ္မတအင်ဒိုမင်းနဲ့9နိုင်ရောက်တဲ့ချိန်မှာသမ္မတကြီးကိုတနဲ့နဲ့ချိန်လိုက်ပြီးဖန်လိုက်တဲ့ကတို့ရဲ့ commitment ကိုတို့တွေဂတိဖောက်ပစ်ဖျက်ပစ်လိုက်တာ။ဘာကြောင့်လဲမှပြရလို့냐ဘာ PR ဒီမပြရည်လားပြောလို့냐တော့ကိုမင့်မန့်2008ဖွဲ့စည်းပုံအခြေခံဥပဒေရသွားတဲ့တို့တို့ပြောထားတဲ့မြန်မာနိုင်ငံကိုအခြေတဖြည်းဖြည်းပြောင်းလဲယူမယ်ဆိုတဲ့ စတေကမြန်မာနိုင်ငံနိုင်ငံဥဆောင်မှုအခက်အခဲဏာအနေဒီတဖြည်းဖြည်းနောက်ဆုတ်မဲ့ဆိုတဲ့သူတို့ရယ်ကွန်မစ်မန့်အဲ့ဒီကွန်မစ်မန့်ရာနှသောစီဖြစ်ဖို့အချိန်အုံပြီးရေးဆွဲထားတဲ့လူများအများအခုနိုင်ငံတော်မှာရှိနေတဲ့ကာဝေးဥစည်းဆုံးဒီဘရောမသံပရာဖြစ်နေမှုအဲ့ဒါသူတို့ရယ်ကွန်မစ်မန့်သူတို့ကိုယ်တိုင်ရေးဆွဲထားတာအဲ့ဒီရေးဆွဲထားတဲ့အဲ့ဒီချိန်ကကာဝေးဥစည်းချက်ဗိုလ်ချုပ်မှုကြီးဖန်းရွှေနဲ့အပါဝင်အဲ့ဒီချိန်မှာရှိတဲ့ဗိုလ်ချုပ်ကြီးရွှေမန်းတို့အစသဘောတူပြီးလက်မှတ်ထိုးထားတာမြန်မာနိုင်ငံမှာ ဘလောဘာကာဝေဦးစီးချုပ်ဒီနိုင်ငံတော်တမရအခုလို့မဖြစ်နိုင်တော့ဘူးဆိုတော့တို့ကိုယ်တိုင်တိတ်ထားမိသားလက္ခဏာမိသားကွန်မစ်မန့်ကိုတို့လက်နဲ့ရေးတာကိုတို့ချိန်နဲ့ဖြတ်ပြီတော့အခုလို့ဖြစ်သွားတဲ့အတွက်မြန်မာနိုင်ငံဒီနေ့ညီထားရအောင်လာ။โทนี่လေကောင်းမြေအဲ့ဒီကွန်မစ်မန့်ကိုဦးကျွန်တော်တို့ကကဘာကြီးကဦးတောင်းဆိုနေတာအဲ့ဒီတောင်းဆိုမှုအတွက်ဦးကျွန်တော်တို့နိုင်ငံအရှေ့မင်းသားကိုတိုင်ကျွန်တော်တို့ရဲ့ပြည်မကြီးရဲ့သားဒီနိုင်ငံအရှေ့မင်းသားချားမင်းသားကို ဒီမင်းက G20 အစည်းအဝေးမှာလူကိုယ်တိုင်သွားပြီး meeting တော့ပြောပြပြတာ။အဲ့တော့အတေကြီးအဒီကုမိမ့်မန့်လိုချင်တာ။ ECOP 26ဆိုတာကျွန်တော်ကလည်းပြောရတဲ့အတိုင်းကဘာကြီးမလာတကယ်လိုအပ်နေတာ။အဲ့ဒီလိုအပ်နေတဲ့ကိစ္စကိုကဘာကောင်းဆောင်မြန်ကအဓိကဆွေးနွေးနေတာ။နှစ်ပတ်ချင်းရတဲ့အင်မတန်ဆွေးနွေးကြမယ်ပြောဆိုကြမယ်အဒီဗစ်စီလည်းပါမယ်တကယ်သိပ္ပံပညာရှင်တွေလည်းပါမယ်သိပ္ပံအထောက်အထားနဲ့ပဲပြောတာ။ ညီလာခံဖွင့်ပွဲကိုပြင်ပြသွားတာကိုကြည်လိုက်ခြင်းအဖြစ်ညီလငံဖွင့်ပွဲသည် all inclusive resort all spa on point ပါလားပြောချင်တာကဒီညီလာခံဆိုတာခေါင်းဆောင်တွေကြီးပဲစစ်တပ်ကလူကြီးပဲနိုင်ငံရေးသမားတွေပဲတအားလုံးလူတိုင်းလူတိုင်းပါဝင်လို့ရပြီတော့အဲလူတိုင်းလူတိုင်းမှာတကယ်ခံစားနေရတဲ့နိုင်ငံတကာနိုင်ငံရဲ့ကိုစားဒီယူဘိုနိုညနေချမ်းကြီးခရင်းရဲ့တယောက်ပါနောက်ဆုံးမေးခွန်းပြီးပြောတာ ပြောကြတဲ့ကလူတိုင်းပါအမယ်ကုလသမဂကပါတယ်သူသိပ်ပံပညာရှင်ပါတယ်သိပ်ပံရဲ့အချက်အလက်အထောက်ထားများရသူတို့ကဆက်သွာမှာပြောကြတဲ့ကကဘာကြီးပူနွေးလာတဲ့1035ဒီဂရီကဘာကြီး2020 2050မှာ0အဲ့ဒါအားလုံးပါစက်နဲ့ပြောလို့မရဘူးသိပ်ပံရဲ့သိရှိချက်သိပ်ပံသိပ်ပံရဲ့ပြောဆိုစကားများသိပ်ပံရဲ့ပြင်ပြချက်များကိုအခြေခံပြီးကဘာကြီးကသွားနေတာကဘာကြီးဒီစိတ်ကူးရင်ပြီးတော့2000နှစ်ပေါင်းတစ်ထောင်ငါးအတူခုံနဲ့နှစ်ပေါင်း900ကအတူခုံနေတဲ့ကဘာကြီးချီတက်နေတာမဟုတ်ဘူး ဒီလိ COVID ုပဲ COVID-19 ကိုလေစိတ်ကူးကြဲရာျှောက်ပြောပြီးတော့ခေချုံနေတာမဟုတ်ဘူးတိတ်ပံအထောက်ထားနေပြောနေတာဥပမာ US နိုင်ငံမှာဒီနေ့ကျွန်တော်11မှာတရင်တစ်ခုကြီးညာလိုက်တယ်စကားတရင်ကိုသူပြပြဆုံမပြောပါဘူး US နိုင်ငံမှာအသက်9နှစ်နဲ့17ခလီကို US US CDC ကဖီတိုကိုပြုတ်လိုက်တယ်အမှန်တည်းအဲ့ဒါ Pfizer ကကိုစီ Ethylgard Wasimov အဲ့ဒီစကားအကုန်တိမ်ပြောပါဘူးပြပြဆုံမပြောပါဘူး US နိုင်ငံကတိတ်ပံအချက်လက်ကိုကျွန်တော်ပြောတာ यूएस နိုင်ငံကကလိငွေများကိုကာဝယ်ဆေးထိုးခွင့်ပြုတာ Pfizer ကာဝယ်ဆေးခင်ဗျာ Moderna တော့မဟုတ်ဘူး Pfizer မှာခွင့်ပြုတာအခုဥရောပနိုင်ငံတွေမှာကလိငွေများကိုကာဝယ်ဆေးထိုးခွင့်ပြုထားတာ Pfizer တမျိုးပဲတခြားစီတော့ခွင့်မပြုဘူးယူကေနိုင်ငံမှာပေါ့အသက်16နှစ်အောက်ကလိငွေအားလုံးကို Pfizer ကာဝယ်ဆေးဝယ်ထုတ်ပြတာထုံးနည်းလောက်မဲလူငယ်များအသက်16နှစ်နဲ့အသက်20ကျော်ကျော်ကြောင့်ထိုင်နေအခုကျွန်တော်ကလိတွေအားလုံး20ကျော်တွေပေါ့20 25 26 28အားလုံး Pfizer ပဲထုတ်လာတာ you you live uk နိုင်ငံမှာထုတ်တဲ့ asoza nigaron ပဲမထုတ်ပေးဘူး asoza niga ဒီကျွန်တော်တို့အသက်ကြီးတဲ့လူတွေကိုထုတ်ပေးတာအများစုဒီလူငယ်အများအလုံးပြီးတော့ကလေးငယ်များအလုံးကိုဒီနေ့အနောက်နိုင်ငံများမှာထုတ်ပေးနေတာ Pfizer ကိုထုတ်ပေးနေတာတယုံမဟုတ်ဘူးเนาะအဲ့တော့တရင်းဂျင်ညာတဲ့ချိန်မှာတိုက်ပံအချက်လက်ကိုအမှန်တမ်းမပြောပေးနေသူတို့လိုချင်တဲ့ຢາကိုပြောပြီး uk နိုင်ငံတော့ကလေးထုတ်ပေးနေပြီငါတို့ထုတ်ပေးလေရမှာဟာမျိုးမရဘူး Pfizer ကိုထုတ်ပေးနေတာဒါရှင်းရှင်းလင်းလင်းပြောပါမှာဘာဖြစ်လို့ ဖိုင်ဇာတို့တခြားအချက်လက်တွေတခြားကာဗိုဆီးတွေကတသက်အထောက်ထားမရှိဘူးဆက်သက်ထားတာမရှိဘူးတရုတ်နိုင်ငံကဆေးရကာဗိုဆီးတွေဗမာဆန်းသက်ထားတာလေဗမာလည်းအထောက်ထားမရှိဘူးဒါကိုဆိုလိုချင်တာပြောချင်တာကအချက်လက်နဲ့ပြောတာသိပ္ပံနဲ့ပြောတရုတ်လူနိုင်ငံကြီးมาတောင် အချက်အလက်တွေမရှိပါသေးဘူးသူတို့ကသူတို့လုတ်ပေးနေတာအများကြီးပြောချင်တာကကျွန်တော်တို့အနောက်နိုင်ငံ value တွေနဲ့တန်းတိုင်ရင်တရုတ်နိုင်ငံမှာတခါဝဲစီးထိုးပြနေတာတရုတ်နိုင်ငံမှာလူတွေကိုဆက်ဆန့်နေတာကိုပြောစရာအများကြီးတရုတ်နိုင်ငံကသူတို့အသူကျေဝါချမ်းသာနေတာပဲရှိတယ်ဒါမို့ကျွန်တော်ပြောလဲကဏစံတံပိုးတွေနဲ့ရှင်လိုက်ပြီးတော့ဘလုံးမရှင်ပြရတဲ့အချက်တွေအများကြီးရှိတယ်ပြောချင်တာကသိပ်ပတ်အထောက်ထားနေပြောတာ ugov cop 26ဆိုရယ်သိပ်ပတ်အထောက်ထားနေပြောတာဗာကျောက်ဒီကရီက9ဒီဂရီ ဒီအဲ့တော့သိပံပညာရှင်ကမိတ်ကွန်ပြောရတဲ့အထက်မှာသူပြောရတဲ့ master lee ကသူဒီမှာထောက်ထားနေအကုန်ရှိတယ်အဲ့သူတို့ဒီမှာအဲ့ဒီသက်သက်ထောက်ထားရှိတယ်သူတို့ဒီကကမအဖွဲ့အစည်းတကူ IPCC အဖွဲ့အစည်းရဲ့ကိုစားသူလာပြောတာအဲ့ဒီထောက်ထားများနေအတူဒီအထောက်ထားဒီထောက်ထားတွေကိုရွှော့ချမှာဆိုရင်တော့ဒီ1.5မှ5ဒီဂရီကိုဖြစ်နိုင်ပါတယ်အ धिक တော့ဂေဂါဒန်ဆိုတဲ့ဒီမိကုံငွေထုတ်လွှင့်မှုကိုတန်းကြာတဲ့ဟာရှိတယ်အ धिक ကပဲအများစုပဲနိုင်ငံတုံနဲ့အမေရိကန်ထုတ်နေတယ်တရုတ်ထုတ်နေတယ်အိန္ဒိယအိသုံးနိုင်ငံ main ပဲကမှာ အများဆုံးလုပ်နေတာအိမ်မီကုတ်တွေအများဆုံးဒီကြောက်မိသေးတွေမီးရှုံနေတာဘဝလူပြောရင်ဆက်ရုံတွေမီးရှုံနေတာဆက်ရုံတွေမှာမီးကုတ်ခေါင်းတိုင်တွေရေးမီးကုတ်တလူလူနဲ့ရှို့နေတာအဲ့ဒီထဲမှာကကိုကားစီးတဲ့နိုင်ငံတွေကအအနေဆုံးပါဒါပေမဲ့အဲ့ဒီအများဆုံးမီးရှို့တဲ့နိုင်ငံတွေပေါ့အအနေဆုံးမီးရှို့ခံရတဲ့နိုင်ငံတွေကခံစားနေရတဲ့တို့ကမ္ဘာကြီးဒီမမြမတဖြစ်တဲ့အတွက်ကမ္ဘာကောင်းဆောင်တွေကဒီအချိန်မှာအစီဝဲတွေလုတ်ပြီးတော့ဟာမင်းတို့ကမင်းတို့အများကြီးမင်းတို့မင်းတို့မင်းတို့ကြောက်ဖြစ်တယ်မင်းတို့ကြောက်တဇာဇာဖြစ်တဲ့အတွက်မင်းတို့ဒီပတ်စာပိုဆိုင်မင်းတို့တွေကအရင်လိုရှော့ရှာ ဒီမှာငါတို့ပဲလိုက်ပါမယ်အဲ့ဒါကိုအငင်းပွားနေလားအဲ့ဒါကိုအငင်းသမရအမေရိကန်သမရမက်ဇာဒေါ်နယ်ထွက်ကငါတို့လက်မခံဘူးငါတို့နှုတ်ထွက်တယ်ဆိုပြီးအဲ့တော့လွန်ခဲ့တဲ့6မိနစ်ကရခဲ့တဲ့ပါရီသဘောတူညီချက်ကိုသူနှုတ်ထွက်သွားတာသူကတည်းကအဲ့ဒါပါနှုတ်ထွက်တယ်ကဘာကြီးကအကောင်လုံးလမ်းဖြန့်ကုန်တာပြောချင်တာကတို့အများဆုံးထုတ်လုထားတယ်တို့အများဆုံးအသိငွေထွက်တဲ့အတွက်အဲ့ဒီအသိငွေကြီးကြောက် ကဘာနေငယ်ကြီးခန်းစားနေရတော့သူတို့အရင်ဆုံးသူတို့နိုင်ငံမှာအရင်ရှော့ချပို့လောပါမှာသူတို့နိုင်ငံကြီးအရင်ဆုံးပတ်စံကြီးအများဆုံးစိုက်ထုတ်လောပါမှာသူတို့နိုင်ငံဦးဆောင်ပြီးတော့ကဘာကြီးကိုညှိပေးရမှာအနစ်နာခံရပါမှာဒါမျိုးဆွေနီးပွဲကိုသွားနေလာကဘာကြီးဒီလူမျိုးအပေးယူအしょတင်းနေအတွက်ဆွေနီးညှိနှိုင်းနေကြလာဆိုလိုဂျင်နာကဆိုလိုဂျင်နာကအရာရာဒီသိပ္ပံအချက်လဲသိပ္ပံအထောက်အထားနဲ့ပြောတာ အဲ့ဒီဒီမားချုပ်လာအထုတ်တာမပါဘူးနဲ့မိမိစိတ်ချင်ရပါသက်ကပြောချင်တာပြောနေတာမျိုးနဲ့ကဘာကြီးလဲလက်မခံဘူးလူဖွဲ့စည်းရတယ်လက်မခံဘူးပြောချင်တာကာဝယ်စည်းထိုးတဲ့လုပ်ငန်းပဲဖြစ်ဖြစ်အခုကာဝယ်ကြီးထိန်းချုပ်တဲ့လုပ်ငန်းပဲဖြစ်ဖြစ်တရားစီရင်စနစ်ပဲဖြစ်ဖြစ်နိုင်ငံမှာရှိတဲ့စီဝါရေးစနစ်ပဲတစ်ခုဖြစ်ဖြစ်ဗန်စနစ်ပဲရှိရှိကျွန်တော်အများရန်ပြောနေတဲ့စကားစုရှိတယ်မြန်မာနိုင်ငံကတည်ထွင်တာအဲ့ဒီစစ်ကောင်စီတွေတည်ထွင်တာတခုမှမရှိဘူးအဲ့ဒီမှာပြောနေတဲ့ဝင်ကြီးတွေတည်ထွင်တာတရားမှမရှိဘူးအဲ့မှာဝေဖန်တဲ့အဲ့ဒီပာမုခတွေသူများပြောတဲ့စာအုပ်ကိုဖတ်ပြီးတော့သူများပြောတဲ့စာအုပ်ကနေပြောနေတာပဲရှိတယ် ပြောကျင်နာကကဘာပေါ်မှာတကယ်တည်ချွင်လာ။ဒါကြောင့်အဲ့ဒီညီလာခံကြီးမှာအဲ့တော ग ग ့တိတ်ဗန်ပညာရှင်မစတာလီက तू ပြောတဲ့ထိတ်ကောင်မှာ तू အလွန်အမတန်ဂုဏ်ယူပါတယ်၏။အခုဒီစကော့တလန်မျိုးရနီ तू စကားပြောရတာဖြစ်တဲ့အတွက်ကဘာပေါ်မှာတကယ်တည်ချွင်ထားတဲ့အလန်ဇာဒါဖလမင်းလီ။ yeah ဘွေယမ်၏ယနေ့ तू စကားပြောရတဲ့အတွက်ဂုဏ်ယူပါတယ်။ပနစန်လေးတည်ချွင်လာတယ်။ပြောကျင်နာက တကယ်တည်ထွင်လာတဲ့လူတွေတကယ်ဥပဒေကိုရေးဆွဲပြီးကမာကြီးကိုတကယ်ကောင်းမှုတွေလုပ်ပေးနေတဲ့လူတွေရှိတဲ့နိုင်ငံမှာပြောနေတဲ့ဇာခများကိုခရတုံးကကိုယ်တော်ဘဝနဲ့ကိုထင်ပြီးတော့ကိုယ့်အကူစိတ်ကူးရင်ပြီးတော့ကိုယ့်အကူပြောချင်တာပြောနေတဲ့လူများ ਨੇ ကျွန်တော်ကချင်းချင်းပြနေတာပြောချင်တာကကလင်းငင်များကာကွယ်စေးထိုးတယ်ဆိုတာကျွန်တော်တို့အနောက်နိုင်ငံများအားလုံးအငင်းပွားနေတာ Pfizer တစ်ခုပဲเนาะ Cashler စိတ်ဘူးမှပြမထုတ်ဘူးဘယ်အစိုးရမှလည်းခွင့်မပြုဘူး Pfizer ကာွယ်စေးကိုထိုးခိုင်းတယ် ပြောချင်တာကပြောချင်ရင်တင်အချက်အလက်ကိုပြ ಿಸ ူအဲ့တော့ Pfizer ကကွယ်ဈေးမှပဲကဘာကြီးကအခုမနေ့ကဆို CDC က9နာရီအတက်9နာရီ70မိနစ်ကို Pfizer ပဲဒီနိုင်ငံမှာလေဒီနိုင်ငံမှာဒီကလင်းငင်မှာပြောနေလူငယ်တွေအားလုံးကျွန်တော်ကလေးတွေဆိုတာအတက်26 29နေဖြစ်နေကြပြီအကုန်လုံး Pfizer ပဲပြိုးပေးတာလုံးဝဒီနိုင်ငံမှာထုတ်တဲ့ Ospab ကွယ်ဈေးတော်မထုတ်ပေးဘူးခင်ဗျာ Pfizer ပဲထုတ်ပေးတာလူငယ်တွေအားလုံးကို Pfizer ကွယ်ဈေးပဲထုတ်ပေးတာဘာဖြစ်လို့လဲစက်သက်တာလို့ တို့တွေးရှိချက်ရှိလို့ပေါ့။ Now Pfizer ကာကွယ်ဆေးကပို့ပြီးတော့အချိုးအမြတ်များလို့ပေါ့။အဲ့တော့တရင်ချက်လက်ကိုမှန်မှန်ကန်ကန်နဲ့ပြည်သူကိုခြားပြပြီးမှာပြည်သူကိုရွေးခိုင်းရမှာ။အရာရာကိုပြည်သူကိုမှန်မှန်ကန်ကန်ခြားပြပြီးပြည်သူကိုမှန်မှန်ကန်ကန်ရွေးခိုင်းပြီးအခုလိုမျိုးကမ္ဘာအခင်းချင်းမှာကမ္ဘာကြီးကဒီအောက်္ခါတွေစဉ်းစားနေတာ။အဲ့တော့ကမ္ဘာကြီးကဒီလိုအနေထားနေစဉ်းစားနေတဲ့နေရာမှာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးချိုးဖောက်မှုတွေဆက်လုပ်နေလဲဆိုရင်ကမ္ဘာကြီးကိုအားလာနေ ဘိုင်ဝိုဆိုင်ပဲကမာကြီးကိုပြစီအောင်ကျူးလွန်နေတဲ့လူမျိုးတုံးတဲ့မြောက်မှုပဲအဲကြောင့်ဘိုင်ဝိုဆိုင်လို့တို့ရအောင်ဘရာဇီးတံတမန်ကိုတို့တရားစွဲမယ်ဆိုပြီးပြောနေကြတာအဲ့တော့ကမ္ဘာ့နိုင်ငံများအခုပါ G20 ခေါင်းဆောင်များအ धिक ကဘာဖြစ်လို့ G20 ကိုစူသွားလဲကုလသမဂ္ဂကမဆိုင်ဘူးကုလမကဆိုတော့အဖွဲစီဒါကကမ္ဘာထိတ်တိနိုင်ငံတိုင်းနိုင်ငံနဲ့ခေါင်းဆောင်တွေကကိုယ်ပိုင်ဆုတ်ပြနိုင်တဲ့အစိုးရအဖွဲတွေဖြစ်နေတဲ့အတွက်သူတို့တွေကိုစုနေပြီသူတို့ရဲ့ pre agreement လို့ခေါ်တာပေါ့ ကွန်မင်းမန်တကူကိုရပါတော့ကြိုးစားတာအဓိကအခုဒီဖြစ်နေတဲ့ပြဿနာဒီ COP27 ပဲအဲ့ဒီကဘာကြီးတဒသမ5ဒီဂရီကိုထိန်းထားဖို့ကြိုးစားတာဒီကဘာကအေးဖို့မရှိမဖြစ်လိုအပ်နေပြီဘာဖြစ်လို့လဲကဘာလူသားအလုံးနဲ့သဆိုင်နေတာအာလူကန်စားတဲ့အချိန်မြန်မာနိုင်ငံမှလည်းအပူလိုင်းတွေဖြတ်လို့ဖြတ်အေးလိုက်လို့ဖြတ်လို့ဖြတ်ဒီနိုင်ငံတွေမှလည်းတစ်ခါမှမိုးမိုးရွာလို့ရွာရေကြီးကြီးလန်တဲ့မြို့မှာရေကြီးကြီးလို့ကြီးဥမာနီယောင်းမြို့မှာဟာဗာတဲ့ဒီမြောက်မြောက်ထားတဲ့ရေရေရှန်လာလို့ရှန်လာ မီဒီယာအများကြီးလောင်းဥရောပမှာလည်းယေဒီလလန်ကြဂျာမနီမှာလည်းယေဒီမြေယေဒီရှန်ပီယေဒီဂျီကမ္ဘာကြီးကတကယ်ဖြစ်နေလားဒီကျွန်တော်တို့အိန္ဒိယနိုင်ငံဘင်္ဂလားနိုင်ငံဆိုပြောကမြောတစ်ချိန်လုံးဖြစ်နေလားအဲ့တော့တရုတ်နိုင်ငံလည်းဖြစ်နေပြီခန်းစားနေရပြီဒါဒီအလုံးဒီဘယ်သူကစပြောလဲကမ္ဘာသိပ္ပံပညာရှင်ကပြောတာတရုတ်ပညာရှင်ကပြောတာမဟုတ်ဘူးရသပိညာရှင်ကပြောတာမဟုတ်ဘူးအဲ့တော့ကမ္ဘာကြီးကိုတကယ်ဥဆောင်နေတာအဲ့ဒီအာနာရှင်နေမဟုတ်ဘူး ကဘာကြီးကောင်းချိုးကိုလုပ်နေတာအဲ့ဒီအာနာရှင်တွေတိောက်မှမရှိဘူး။တို့တွေရဲ့သိပ်ပဲမိချာတွေဘရောမှလည်းဥဆောင်ပြီးပြောတာမဟုတ်ဘူး။တို့တို့ဒီကဘာကြီးကိုပြက်ရပြက်စီဖျက်စီဖို့ပဲစဉ်းစားနေတယ်။တဘောတရားဖြစ်နေတာအကူက။မဖြစ်လို့လေ။အကူဒီမှာပြောနေတယ်ကဘာလုံးဆိုင်ရာကိစ္စကိုတော့တို့ဥဆောင်တာမဟုတ်ဘူး။တို့တို့ဒီလားမျိုးဥဆောင်ပြီးတော့ရှေ့တန်းကနေတွားပြီးပြောရမယ့်ကိစ္စမျိုးရှေ့တန်းပါမလားဘူး။အခုဒီအစီအုပ်ရောင်မလားဘူးဒီယူရန်ဒီကို။ပြောချင်တာက ကမာကြီးကိုတကယ်ဥဆောင်နေတာကကဘာပေါ်မှာရှိတဲ့ဒီကနေ့တော့ value humanity ဆိုတဲ့လူသားဝါဒကိုယုံကြည်တဲ့လူတွေ humanity လို့ပြောတယ်လူသားတွေကိုဦးစားပေးတဲ့ဒီစနစ်တွေကနေ့တော့ကျွန်တော်ပြောတဲ့ sprinshin or our power ဖြစ်တယ်တရားစီရင်စနစ် ဘွေဘ ிய ွေးမှန်တိုင်းတရားစီရင်မဲ့အဥချုပ်ရေးမှန်တိုင်းကိုခွဲခြားဆဆက်ပြီးတော့အပီကိုကင်းတဲ့အဲ့ဒီစနစ်တွေကလူတွေပဲအဲ့ဒီစနစ်တွေမှာရှိတဲ့အပြစ်ဒုအဆိုးရရတွေပဲအဲ့ဒီစနစ်တွေမှာရှိတဲ့နိုင်ငံသားတွေပဲအဲ့ဒီစနစ်တွေမှာရှိတဲ့တိပတ်ပညာရှင်တွေကပဲကမာကြီးကိုအမြဲတမ်းဥဆောင်ပြီးကမာကြီးကိုအမြဲတမ်းတီထွင်ပေးနေတာအဲ့ဒီတဲ့ကအဲ့ဒီစနစ်ကိုမသုံးမနေလူတစုကောင်းကားပဲလှုပ်တဲ့လူတွေကိုထောက်ခံနေတဲ့လူကအလွန်အမင်းအံ့ဩစရာပဲကမာကြီးကိုဖြည့်ဆီးနေတဲ့အထက်မှာဒေသလားကောမကူညီဘူးလေမကူညီတဲ့အတွက်တော့ ကျက်စီတဲ့ home owner မပြောတတ်ဘူးမတေကြဘူးလားတော့အမေမကူညီလာတော့အမှန်ပဲဥဆောင်တာလည်းမပါဘူး။ကဘာရေးရတဲ့ပတ်သက်ပြီးလူသားတွေအာလုံးကောင်းစားဖို့ဆိုဘယ်တော့မှတို့ထိစိုးဥမဆောင်ဘူး။ပြောကျင်တယ်ကရက်ကွက်တခွဲလို့မှာပဲရက်ကွက်တစ်ခုလို့ကောင်းစားဖို့ကိစ္စဆိုမပါဘူး။ရက်ကွက်တစ်ခုလို့မကောင်းမဲ့တို့အကိုကျိုးရဖို့ကိစ္စဆိုရှေ့ဆုံးကလာပါလား။ဒီပေါ်ရပြနေပြီ။ဒါဒါကိုကျွန်တော်ဆုလို့ကျင်တာ။အဲ့တော့ကဘာကြီးမှာ ကြဘာလုံးရဲ့ဥဥဆောင်တဲ့ကိစ္စကိုဥตรีသားကြီးကမ္ဘာနိုင်ငံများပဲဥဆောင်တယ်။အဲ့ဒီတဲမှာမှခဏတော့သိပ်ပညာရှင်တွေအများဆုံးထွက်တဲ့နေရာပဲဥဆောင်ပြီးပြောနေရတာ။ဘာလို့ပြောနေရလဲ။ဒီသိပ္ပံပညာရှင်ဆိုတာအစိုးရကထိန်းချုပ်ထားလို့မရတဲ့ဇနီးပြ။ပြည်သူ့အုပ်ချုပ်ရေးစနစ်မှာအဲ့ဒီပြည်သူ့သိပ္ပံပညာရှင်တွေကိုဘယ်အစိုးရမှထိန်းချုပ်လို့မရအာလူသားသွားတာ။ အဲ့တော့သူစိနေသေးတယ်အာနာရှင်စိနေမှမမရဘူးအာနာရှင်ဆိုတာမိမိပါဇက်ကပြောတဲ့ကိစ္စသိပ်ပံပဲဖြစ်ဖြစ်တီထွင်တာပဲဖြစ်ဖြစ် तू အမိတ်ကမပြောနဲ့ဆိုမပြောလို့မရဘူးမင်းအမိတ်မဒရပိုမလုပ်နဲ့ဆိုမလုပ်လို့မရဘူးမင်း research မလုပ်နဲ့ပါဇက်ပိတ်ဆိုရင်ပိတ်ရလားအာနာရှင်ဆိုတာသိပ်ပံပညာတူကားဖို့အတွက်ကိုအမြဲတမ်းအနှောက်ယှက်ပေးနေတာအာနာရှင်လက်ထက်မှာဘယ်တော့မှသိပ်ပံမညာစီထွက်ဖို့မရှိဘူးတရားဝင်ကံကချွင်းချက်တောင်ရှိတယ် အဲ့ဒီယုန်ငါသူချက်မှာလဲတချို့သေသေပေပညာရှင်တွေကသူ့အာနာရှင်သဘောမကြိုက်ပြောင်းလေခေါ။ဒီနိုင်ငံတွေမှာအဲ့ဒီသေပေပညာရှင်တို့အာမကံချက်ပေးတာလား။ဘာလဲအာမကံစနေကအာမပေးတာလား။ဒါဆိုတော့အဲ့ဒီသေပေပညာရှင်တွေဒီနိုင်ငံနိုင်ငံသားတဲ့အပြုဆိုသူကိုလာပြီးထိန်းချုပ်မြဲကနာတုံးအဆိုးရွားသူကိုတိုင်းမဲပြီးပြေးလို့ရတာ။ပြီးမှသူမှမိသားစုအတိုင်းဝိုင်းကြည်တာ။ပြီးတော့ကနာတုံးကလိုပဲအဲ့ဒီသေပေပညာရှင်ကိုဒီနိုင်ငံမှာရှိတဲ့ ဟုတ်လို့ကြွန်မရှင်လူလူမျိုးဒီအဥချုပ်ရေးမှန်တိုင်ကတရားစွဲမယ်မတရားလို့မယ်ဆိုရင်ခဏတော့လွတ်လပ်တဲ့တရားစီရင်မှန်တိုင်ကြီးနေတယ်တရားစီရင်မှန်တိုင်ကတော့အာကိုလို့ရတယ်အဲ့အမှာမဟုတ်သေးဘူးဟာဒီဒီအဒီအဥချုပ်ရေးမှန်တိုင်ကဒီဝန်ကြီးတွေကဝန်ကြီးချုပ်တွေကသမ္မတတွေကမတရားလုပ်ပြီးတော့သူ့ရဲ့တွေ့ရှိချက်တွေကိုဥသူ့ရဲ့ဥ Facebook လို့ပေါ့ Facebook ရဲ့တီထွင်မှုတွေကိုသူတို့ကထိ ंछ ောက်ဖို့စ조사တယ်သူတို့အချိုးအမြက်တွေသူတို့လုံခြုံရေးတွေသူတို့အာနာအတွက်မြန်မာနိုင်ငံမှာလုံးဆိုပိတ်ပြီးမှုလို့ဆိုရင်သူဒီဗဂျူကိုသွားပြီးချိတ်ကပ်လို့ရတယ် အုပ်ရပြုရင်မန္တန်ရတဲ့စီလှွတ်တော်မှာအုပ်ရပြုလို့ရတယ်။ပြောချင်တာကနိုင်ငံနိုင်ငံတစ်ခုမှဘိုသုံးဘူးအုတ်ချုံမှာအဲ့နိုင်ငံတွေဒီမိုဆီစနစ်ပြမှာနိုင်ငံတစ်ခုမှကနတော်အုတ်ချုံရရဘိုသမရာတစ်ယောက်စီရမယ်တရားစီရင်ရသမရာတစ်ယောက်စီခေါင်းဆောင်ရှိရမယ်တရားသူကြီးချုပ်လှွတ်တော်ကလှွတ်တော်အုပ်နာရှိရမယ်ဒီသုံးယောက်ဒီလုံးဝတစ်ယောက်နဲ့တစ်ယောက်ကြောက်စရာမလိုဘူးတစ်ယောက်တစ်ယောက်လည်းဖမ်းလို့မရဘူးအဲ့တစ်ယောက်တစ်ယောက်တင်းရှိနေတာကိုကြံနေအောင်နှစ်ယောက်ပါလေအတိမပြူပါမယ် အဲ့ဒါမျိုးအတိအမှန်ပြတဲ့စနစ်ရမှာကဏကျကျွန်တော်ပြောတဲ့တိတ်ပြပညာရှင်တွေထွက်လာပြီ။အဲ့ तै ပြပညာရှင်တွေကကဘာကြီးမှဖြစ်နေတာကိုစွားပြောတယ်။ဘသူကပြောလဲ?ဂရီဒါလို့လူမျိုးတွေပြောတယ်။ဂရီဒါလို့လူမျိုးအာဏာရှင်များဖြစ်တဲ့မြန်မာနိုင်ငံလာပြောတဲ့သူဖမ်းပြီးဆောင်ထဲထည့်လိုက်မှာပေါ့။ဆောင်ထဲထည့်လိုက်မှာပေါ့။နှင်းမနှိုက်ဆက်လိုက်မှာပေါ့။ဒါပေမဲ့ကဏပြောတဲ့ဒီဒုတိယခုနှစ်စနစ်မှာရှိတဲ့ဂရီဒါလာပြောတဲ့အခါမှာဂရီဒါပြောနေအောင်မှန်နေတာကိုအချုပ်သူလူသားကရဲရလာဖမ်းလို့မရအောင်ဖမ်းတာနေကဏတော်တရားတရားစီရင်စစ်နဲ့ဝင်ပြောမှာ။မဖမ်းဝဲမရှိဘူးလွှတ်ပစ်လိုက်။ ဒါမျိုးပဲလန့်ထိချောင်းထားတာအဲ့တော့ဂရီဂရီတရတဲ့လူမျိုးကထောက်ပြလိုက်တဲ့အခါမှာအဆိုရကအခုလူမျိုးမပြောင်းချင်ဘူးစာချုပ်တွေမချုပ်ချင်ဘူးဆိုတော့အဆိုရတွေကအခုလို G20 အစည်းအဝေးတွေမှာကနတော့ကကမ်ပိန်းပရက်ရှာကမ်ပိန်းတွေကမ်ပိန်းတွေရဲ့ပရက်ရှာတွေအက်တီဗစ်စီရဲ့ပရက်ရှာတွေသိပ်တယ်ပညာရှင်တွေရဲ့ပရက်ရှာတွေပြည်သူတွေရဲ့ပရက်ရှာတွေနဲ့ဒီ G20 ခေါင်းဆောင်တွေကိုစိတ်မပြောင်းပြောင်းအောင်လှုပ်ယူရတာအဲ့ဒါပါလေဒီသုံးချက်ကထိချောင်းထားမှုပဲအဲ့တော့ ဒီတုံးကျရဲ့အခြေခံမရှိပဲနဲ့ဒီမူစီစနစ်သွားမယ်ဆိုတော့လုံးဝအတိတ်ပဲရှိဘူးအဲ့ဒါလိမ့်လေနေတာအဲ့ဒါကိုထောက်ခံနေတဲ့လူတွေအဲ့ဒါကိုသူတို့အလောင်းနဲ့ဆွေးနေတဲ့လူတွေအားလုံးအာကုန်လုံးဒီမူစီစနစ်ကိုယုံကြည်တဲ့လူမဟုတ်ဘူးအာနာရှင်စနစ်ကိုအတက်သွင်းဖို့အာနာရှင်ရဲ့လက်ဝေခံတွေဂျွန်းကြီးဂျွန်းငယ်များပဲဖြစ်တယ်အပြည့်အရှိရှင်းလေးပဲဒါကြောင့်ဒီလိုနိုင်ငံကြီးကပဲကဘာကြီးကိုအမြဲတမ်းဥစားောင်းတာဒီလိုနိုင်ငံကြီးကပဲတဲ့ပပညာရှင်တွေဥပဒေပညာရှင်တွေကထွက်လာဘာဖြစ်လို့လဲသူတို့ရဲ့တည်ထွင်မှုတွေသူတို့ရဲ့တွေးရှိမှုတွေကိုအစိုးရတွေကပဇက်ပိုက်ခဲလို့မရဘူး ပါဦးနေမှာပဲအခုမတ်မတ်စုကဘာလုပ်ဒီမှန်မှားတာတူးစီဘိုင်းကိတာဒါမဲ့သူ့ကိုမတရားလုပ်လို့မရဘူးသူ့မတရားစီရင်စင်းနေနေတယ်ဘွန်နန်ထွတ်ဒီလိုနေကောင်းမဲ့ तू ပြောချင်တာပြောလို့ရတယ် तू က तू ကြိုက်တဲ့အပ်ထွင်လို့ရတယ်ဂျိုးဘယ်တန်ဖမ်းလို့မရဘူးဘာဖြစ်လို့ဒီမိုးနဲ့မန္တန်ကြီးတော့ရဲ့တကယ်ရှိနေတာလုံးချင်တယ်လို့လို့မရဘူးဒါဒီကနေမှတယောက်တယောက်ဆွေးနေကြမယ်ညင်ခုံရနေပြီးတော့တခြားကနေဝေဘန်ထောက်ပြမှုကနေကဘာကြီးမှတကယ်ရင်ရင်ဥဆောင်ပြီးကဘာအကြီးခင်ကိစ္စမှာသူတို့ကဘာသိပေပညာရှင်နေရပဲဒီနောက်ဒီနေ့ပြောရတယ်စကော့တလန်နိုင်ငံဆိုတာတကယ် ကဘာမဂိုယူစရာအလန်ဇာတာဖလမင်းရှိတဲ့နေရာမှာသူတေလိုလာမိကုံပြောရပြီတိတ်ပြန်ကိုစားသူကိုစားပြပြောသူအလုံးတကုံယူပါတယ်ဆိုပြီးတော့ဒါတော့ IPCC ဒီသိပ္ပံပညာရှင်များအဖွဲ့အုပ်ထကသူသူရဲ့အဖွဲ့မိကုံနိုင်ငံအဖွဲ့မိကုံမှာထည့်ပြောွားတာတကယ်တည်ထွင်တဲ့လူတွေတကယ်ခေါင်းဆောင်တွေရှိတဲ့နေရာဘာဖြစ်လို့သူတို့တရှိလဲ ကျွန်တော်တို့ကကျွန်တော်ပြောတဲ့ alignment လို့ခေါ်တဲ့ဒီသုံးချက်ကိုတကယ်ကိုလေးစားတာဒီမိုကရေစီလို့ပြောပြီးဒီသုံးချက်ကိုထည့်မပြောဘဲနဲ့ဒီဂိုရီလို့ပြောပြီးဒီသုံးချက်ကိုထည့်ပြီးတော့မစင်စားဘဲနဲ့နိုင်ငံရေးပါတီဆောင်ုံနဲ့ဒီမိုကရေစီမရဘူးပီအာစနစ်ပြောင်းုံနဲ့ဒီမိုကရေစီမရဘူးပီအာစနစ်ကိုတောင်းဆိုတဲ့လူတွေကိုလည်းကျွန်တော်ကထောက်ပြခြင်းတာပီအာစနစ်လည်းဒီမိုကရေစီမရဘူးအဲ့လာဒီပီအာစနစ်ဆိုတာလဲနောက်ဆုံးကြလာပါပြန်မြန်မာဆိုရှယ်လန်စပါတီဖြစ်သွားမှာပီအာနဲ့လည်းမဆိုင်ဘူးဘာနဲ့မှမဆိုင်ဘူးဒီမိုကရေစီမှာဒီအချက်သုံးချက်ကအခြေခံ ပဲအတူ gamma ဒီချက်သုံးချက်မရှိပဲ ਨੇ ဒီချက်သုံးချက်ဒီတယောက်တယောက်လွတ်လပ်ဆောင် ਨੇ အမိကိုကင်းကင်း ਨੇ ဘိုးသုံးဘူမြန်မာနိုင်ငံမှာမရှိသေးဒီတော့စံကျူတယောက်တည်းလည်းမရဘူးနောက်တော့ဘူလာအောင်နောက်တော့ဒီသုံးဘူရှိကိုရှိရမှာဒီသုံးဘူအားမှာကျွန်တော်တို့နိုင်ငံရဲ့စနစ်တခုနဲ့ကျွန်တော်တို့ပြည်သူတွေရဲ့နှိမ့်နမ်မှုတွေကိုထိန်းចောင်းလို့ရမှာပြောချင်တာကဘိုးသုံးဘူရှိကိုရှိရမှာတပ္ပရာတယောက်ရှိရမယ်ဒုတိယအ ोच्च သူတယောက်အန်ယူဂျီတယောက်တည်းနဲ့မရဘူးကျွန်တော်တခြားအန်ယူအမည်ပြောနေတာတရားစီရင်စနစ်ကိုတည်ဆောက်လို့ပါ တရားစီရင်တဲ့ရောက်လို့တည်တယ်လွတ်တော်စီအစီအပြေးရှိတယ်ဒါပေမဲ့လွတ်လက်တဲ့တရားစီရင်စနစ်မရှိသေးဘူးအန်ယူဂျီမှာအန်ယူဂျီမှားတာမှန်တာစီအစီအပြေးမှားတာမှန်တာထောက်ပြနိုင်တဲ့တရားစီရင်စနစ်တကူအန်ယူဂျီကဖွဲ့ရအောင်မှာပြောချင်တာကလွတ်လက်တဲ့အဲ့ဒါစနစ်မှာအန်ယူဂျီရဲ့အမှားမှန်များဥပဒေနဲ့အမိကိုကင်းစွာနဲ့ဆုံးဖြတ်ပေးရရမှာအဲ့ဒီအန်ယူဂျီကမှားတဲ့လုပ်ရက်ကို ไอ้อุเวเนี่ยชูดเอายาลุลัดเนี่ยไอ้เตียสายเซนุกอ่ะทอดปะด่ากูอนูกีอ่ะลักษณะมาล่ะนี่ไอ้อนูกีโกดายเมียนมาเนี่ยโกตายาต้อลุบองกูอํามานแกตวามมาลุยุ่งจริงอ่ะมาดูดิมโห่งเลยจังเราเยอะดุโหลไปจิตแตไม่ใจโหลลาบีดิโมซีหลุดตาขึ้นมาดิอมีโก3กุที่บะแซะเนตวาลุไม่หรูอลอซอดาบะแซะเนตวาลุไม่เปียกๆตะตาโหลมาอนูกีมาแล้วโลอัดเนติไอ้ตะเจ้โลงว่าลุลัดเตียายมานะเดี๋ยวจังเราเปิ่ดให้ฤดีเตียาสุจีดีเนี่ยไอ้อ่าตะกูพั่วผิดอองพั่วยามอนูกีกะกูผ่านดีย่ารอมา ပြည်တွင်းမှာရှိတဲ့တရားစီရင်စနစ်ကိုကျွန်တော်ထည့်စင်းစားကြရအောင်လို့တော့ဘူး။ယနေ့တည်းကနေပြီးတော့ NUG အစိုးရကနေပြီးတော့သူ့မှာ CIAP ဆိုတဲ့ဦးတည်ပြည့်မှန်တိုင်းတခုရှိနေတာလက်ခံတယ်။အစိုးရဖွဲ့လက်ခံတယ်။ဒါပေမဲ့တရားစီရင်မှန်တိုင်း NUG ပါမရှိသေးဘူး။ပြောချင်တာကပြည်တွင်းမှာလုပ်နေတဲ့လူအမှား NUG အစိုးရထဲမှာဖြစ်တဲ့အမှားအားလုံးအမှားတွေရှိနေတယ်။လုံးဝပြည်သူတွေကတောင်းတမှုတွေဖြစ်နေတယ်။အဲ့ဒါကို ချင်းချင်းနိုင်တဲ့ဟာတခုကိုလေဆက်လက်ပြီးချက်တွင်ပို့လွားသေးတယ်။ဒီသုံးပန်းတိုင်းတခုကိုတိဆောက်ပြီးမှတာရင်ဖက်ဒရယ်စနစ်ဆိုသွားလို့ရမှာ။ဖက်ဒရယ်နဲ့မှာဒီသုံးပန်းတိုင်းမရှိဘဲနဲ့လေဖက်ဒရယ်စနစ်ဘာဖက်ဒရယ်ပဲလာလာအဲ့ဒီဟာဒီအာလဂရာဒေါ့တရူပြောရဲပီယာစနစ်နဲ့လိုပဲဖြစ်အောင်မှာ။အာနာရှင်ဖက်ဒရယ်အာနာရှင်တိုင်းနာကောင်းဆောင်နေပေါ်လာမှာ။ဖက်ဒရယ်အဲ့ဒီအခဏတော့ဒီသုံးချက်ကိုသူ့ဥပွဲရင်းဆွဲတော့မဲ့ဖက်ဒရယ်ဒီမှုစီမှာဒီသုံးချက်ကလဲအလွန်အမတန်ရေးကြီးတယ်။ပီယာစီရင်းမှတိုင်းအုတ်ချုပ်ရေးမှတိုင်း ဦးဒီပြည့်မန်နိုင်ပြောကျင်လာကတို့မြည်သည်မြည်သူမျိုးစုံစွဲမဲ့ခြိုက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာဒီသုံးဘူဟာလွတ်လပ်နေရမယ်ပြောကျင်လာကနိုင်ငံမှာဒီသုံးဥပဒေတွေဒိတ်လုံးဝခေါင်းဆောင်ဖြစ်နေရမှာဒီခေါင်းဆောင်၃ယောက်ကိုပြည်သူတွေကလိုက်လိုင်းပေးအချုပ်ရင်မန်နိုင်ကမတရားလို့ရင်ကျွန်တော်ပြည်သူတွေကတရားရေးတရားသူကြီးတွေကိုအာကိုလို့ရတယ်တရားရေးစနစ်ကိုအာကိုလို့ရမယ်အဲ့ဒီကုလွန်မှာတရားလို့ဥဒီပြည့်ရဲ့အာဏာကိုဆင့်သွသွားမှာဒီသုံးခုလွတ်လပ်နေရမယ် မီးကုတ်ကင်းနေရပြီအဲ့ဒီ၃ခုတင်းရှိနေတာကိုလေအလုံးလက်ခံနိုင်တဲ့စနစ်လက်နက်กายအဖွဲ့အစည်းပဲသူမျိုးပဲသူမှလာချင်းဆောင်လို့မဖြစ်အဲ့ဒီအဲ့ဒါချင်းဆောင်တဲ့နေ့တီမြန်မာနိုင်ငံ value နဲ့မြန်မာနိုင်ငံသွားကြင်တဲ့ဒီမိုကရေစီဆိုတာဝေးဖို့ပဲရှိတာဒါအသေးစားပဲအဲ့ဒီမန္တိုင်၃ခုကိုကျွန်တော်တို့ကိုတိုင်းကလက်တွေ့ကျင့်သုံးဖို့လိုအပ်တာအဲ့ဒီမန္တိုင်၃ခုရှိမှသာလေကျွန်တော်ကတော့ပြောတဲ့တိတ်ပံပညာရှင်တွေကျွန်တော်ကတော့ပြောတဲ့ activist တွေကျွန်တော်ကတော့ပြောတဲ့ pressure campaign တွေဒါတွေပေါ်လာမှာ タリーတို့တော့လွတ်လပ်စွာပြောခွင့်ပေးရမှာလူတိုင်းလူတိုင်းနိုင်ငံအတွက်လူတိုင်းလောက်ခွင့်ရှိတယ်လက်နက်ကင်မှနိုင်ငံအတွက်လုံးနေတာမဟုတ်ဘူးစစ်တိုက်မှနိုင်ငံအတွက်လုံးနေတာမဟုတ်ဘူးခင်ဗျရဲလုံးမှနိုင်ငံအတွက်လုံးနေတာမဟုတ်သူတို့ဒီဝန်လမ်းစင်မဲ့ရှိတယ်တေချာတူကလူတိုင်းလူတိုင်းနိုင်ငံအတွက်လုတ်ပိုင်ခွင့်ရှိတယ်စဉ်းစားပိုင်ခွင့်ရှိတယ်တီထွင်ပိုင်ခွင့်ရှိတယ်ပြောပိုင်ခွင့်ရှိတယ်ဒါပေမဲ့အဲ့လိုပြောခွင့်တီထွင်ခွင့်လွတ်လပ်စွာပြောဆိုခွင့်တွေကိုအာမခံချက်ပေးနိုင်တဲ့ဒီသုံးပွဲရှိဖို့လိုပါတယ်အဲ့ဒီသုံးဘက်ကိုကျွန်တော်တိုက်နေတယ် အာနာရှင်ကိုတိုက်နေတာမဟုတ်ဘူးအာနာရှင်ကိုမုံလုံးလုပ်နေတာမဟုတ်ဘူးကျွန်တော်ကြောက်ပြတာဟိုဘက်ကအမုန်းတရားဒီဘက်ကအမုန်းတရားယူလာတာပဲရှိမယ်ကျွန်တော်တို့ဒါလုံးနေတာမဟုတ်ဘူးအ धिक ကဒီသုံးချက်ဒီမြဲဖို့တော့ကျွန်တော်တို့သွားမှာအဲ့ဒီသုံးချက်မတီးမြဲတခြင်းမြန်မာနိုင်ငံဒီလုံဝပန်းတိုင်းကိုမရောက်သေးဘူးအောင်မွေးကိုလည်းမရောက်သေးဘူးဒါကိုဆိုလိုချင်တာဆိုလိုချင်တာကကျွန်တော်တို့ဒီအခုလိုပဲ Global Clube Bono ဒီ Global နဲ့ပတ်သက်တဲ့နောက်နှစ်ပတ်မှာတောက်လျှောက် အာရီဘယ်လာဗာမားကမ္ဘာကြီးမှာ1.5ဒီဂရီမြန်မာနိုင်ငံမှာကျွန်တော်တို့ဒီတောင်လာရေးအောင်မြင်အောင်ရည်ကြီးသူတွေလည်းကမ္ဘာကြီးတွေလည်းတကယ်ရည်ကြီးတာဘာဖြစ်လို့ဒါဒီအာနုတကမ္ဘာလုံးခံစားရမေတကယ်ပြဿနာပါအဲ့တော့ကမ္ဘာကောင်းဆောင်များအနေနဲ့ကမ္ဘာနိုင်ငံတော်တော်များများအနေနဲ့ဒါဒီအာလုံးဖြစ်ဖို့ယင်းိဆိုပဲကြည့်ဂလိုဘယ်နိုင်ငံကြီးမှာဒီဒီ G20 စီးဝဲမှာအဓိကထားဖို့ပဲသူတို့ဆိုရယ်ဒါဒီ climate change ကအလွန်အမင်းရည်ကြီးနေတာတိုနီလကောင်းမဲဂလက်စကိုမှာဒါလည်းရည်ကြီးနေတာ ထွန်ဒီကောင်မေမြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီအဉ်ကိစ္စတွေဒိုဒီမုံဆွေးနွေးမှုတွေဒိုဒီမုံဆိုက်လန်ဆွေးနွေးမှုတွေတို့ရဲ့ G7 statement ထုတ်တယ်လို့ပဲကမ္ဘာအကြီးအမားကိုတို့ထုတ်မှာပါကမ္ဘာတိုင်းနိုင်ငံချင်းတိုင်းနိုင်ငံကိစ္စကိုတို့ဒီကမ္ဘာကောင်းဆောင် G20 ဖြစ်တဲ့အတွက်ဥမာအီပီယူဘာဖြစ်နေလဲဒါမျိုးတွေပေါ့နော်။ဒါတွေအားလုံးကိုထည့်ပြောရင်လဲမြန်မာနိုင်ငံအကြောင်းလည်းပါလာမှာပါ။ပါလာရင်လဲဒီ G20 မှာအများစုကဒီ မြန်မာနိုင်ငံရဲ့နိုင်ငံပဒတိဘာသဘောတူညီပါမယ်ကျွန်တော်တို့စောက်ကြရမှာပဲ။ဘာဖြစ်လို့လဲဆိုတော့တရုတ်ရရှာလဲပါနေတာဖြစ်တဲ့အတွက်အဲ့တော့ဓာတီတို့ထွက်လာမယ်ဆိုတာကျွန်တော်တို့ကစောက်ကြရမှာတော့အမှန်ပါပဲ။အဲ့တော့ဒီနေ့ကျွန်တော်အဓိကမဏက်ကအဆက်ပေါ့။အဓိကမင်းမောင်းထုတ်ပြကျင်တာကမဏက်ကကျွန်တော်အမှားတစ်ခုပြင်ပါလေ။မဏက်ကကျွန်တော်ပြောရတာ G20 ICW ပြီးွားတယ်ဆိုတာညတော့သင်းစာရှင်းလင်းဝဲတိန်သွားတာပြောတာ။ဒါပေမဲ့တကယ်အစည်းအဝေးစသည်မပြီးသေးပါဘူး။ဒါကြောင့်ကျွန်တော်အမှားပြင်ပါတယ်။ဒီမဏက်မှပဲ G20 ICW က တကယ်ဆက်လို့ပြီးတော့မကြခင်ရမှာသူတို့ပြီးသုံးတော့ပြီးသူတို့ရထွက်လာတဲ့ statement တွေအားလုံးဒီ statement တွေအားလုံးကလေမကြခင်မထွက်လာမှာပါတတင်းမာတွေလေမပြောသေးပါဘူးဟိုအဓိကကတော့ဒီအမေရိကန်သမ္မတနေ EU ဒါလေသမ္မတဒေါ်နယ်ထွက်လက်ထက်မှာတကယ်ဖြစ်ထားတာပါသမ္မတဒေါ်နယ်ထရန့်က EU ကိုရပြင်အတွင်းတယ်ဒီ steel တွေပို့အဲ့တော့ကျွန်တော်ပြောတာတန်လုံးတန်များတွေကိုအကုန်တို့កောက်လိုက်တဲ့အတွက်ဒီ ကုန်သွယ်ကွန်မော်နော်ဒီအမေကွန်စိတ်ကန်းကွန်ညတိုးကောက်လိုက်တဲ့အတွက်ဒါ EU ကစိတ်ဆိုးပြီးတော့ EU ကလည်းအမေရိကန်တင်းသွင်းတဲ့ခဏတော့ဒီဝိုင်းလို့ဘာလို့ကိုပြန်ပြီးတော့ဟိုအခွန်ပြန်တင်းကြပ်တာတွေရှိတာအဲ့ဒီဟာပြီးအားလုံးကိုအခုသမ္မတဂျိုးဘိုင်နံလက်ထက်မှာသူသဘောတူညီချက်ရသွားပြီးတော့ဒီနေ့အဲ့ဒါကိုအမေရိကန်ဘက်ကပြန်လဲ short ချပစ်လိုက်ပြီဒီဥရောပကတင်းသွင်းတဲ့ဒီ steel တွေကိုအခွန်မကောက်တော့ဘူးဆိုတာဆော့ဆော့လေးရပဲအမေရိကန်သမ္မတဂျိုးဘိုင်နံနဲ့ EU President နဲ့ ဒါနိုင်ငံကြီးတွေမှာပြောသွားပါတယ်။ဒါပေမဲ့အခုတချက်ကတော့ဒီကျွန်တော်တို့နိုင်ငံမှာ UK နိုင်ငံနဲ့ပြည်သင့်နိုင်ငံရဲ့တကယ်ဒီငါးဘာခွင့်ကိစ္စနဲ့ပြဿနာတက်နေပါတယ်။ဒီကိစ္စလည်းသူတို့နှစ်ယောက်သဘောတူကြရတယ်လို့ပြောပါတယ်။ပြည်သင့်ဝင်ကြီးဂျုံနဲ့ပြည်သင့်သမလားနဲ့ကျွန်တော်တို့ဝင်ကြီးဂျုံနဲ့။ဒါမျိုးလေးပေါ့သူတို့ సై လန်စီဝေပွဲကြီးရှိပါတယ်။နောက်တစ်ခုအရေးကြီးဆုံးအချက်ကတော့ကမ္ဘာပေါ်မှာကာဗွန်အများဆုံးထွက်လို့တည်တဲ့နိုင်ငံမှာအမေရိကန်ရေတရုတ်ရေအိန္ဒိယရေ အ мери တုံးနိုင်ငံကအ धिक အဘုံးဥညိကျရရလို့အားပါတယ်တရုပ်ပါပါလို့မရပါဘူးဒါကြောင့်ကမာကြီးကတရုပ်ကိုပါဘူးတဲ့နီးမျိုးစုံနဲ့စွဲနေရတာဘာကပါပါတောင်မီသူတွေအများဆုံးမိရှို့နေတာတရုပ်နိုင်ငံမှာဒုတိယအများဆုံးပေါ့နော်အများဆုံးကအမေရိကန်အဲ့တော့ကျွန်တော်တို့ကမာကြီးကဘာလို့ပဲသဘောတူညီသုံးမျိုးညီတရုပ်နိုင်ငံကဆက်ပြီးမိရှို့နေတယ်ကမာကြီးကပူနွေးနေအောင်မှာပဲအဲ့တော့ကမာကြီးကဒုက္ခရောက်နေပါပဲအဲ့တော့ကမာကြီးကနိုင်ငံနေရအရာကိုတရုပ်နိုင်ငံကိုနီးမျိုးစုံနဲ့တို့ဖြောင်းပြနေပါတယ်နီးမျိုးစုံနဲ့ပါလာဖို့ကြိုးစားနေပါတယ် အမေတခါကဘာပေါ်မှာရေနံအမျိုးစုံရောင်းချပြီးချမ်းသာတယ်စော်ဒီနိုင်ငံကတော့ကဘာပေါ်မှာရေနံတွေမသုံးတော့ဘူးเนဒီ fossil fuel လို့ခေါ်တဲ့ရေနံနဲ့ဒီ methane တဲ့ငွေတွေပါတယ်ဒီသွတ်သက်ရေနံတွေကိုမသုံးတော့ဘူးဒီ green energy တွေတုံးတယ်ဟူ2060မှာလား2050သဘောတူပါတယ်ဆိုပြီးတော့သူနိုင်ငံမှာလုတ်ခဲတဲ့ညီလာခံတစ်ခုမှလည်းစော်ဒီကသဘောတူထားပြီးပါပြီအဲ့တော့ပြောချင်တာက commitment တွေကတဖြည်းဖြည်းတော့နီးစက်လာပြီဒါမှမဟုတ်အသေးစိတ်တို့ဆွေးနွေးဖို့လိုသေးတယ်ကဘာကောင်းဆောင်တွေတကယ်ပါဖို့လိုသေးတယ် သူတို့တို့ရဲ့ဒီဒီ climate activist greta လေးအခုဒီဒီနေ့မနေ့ကပဲဂလက်စကိုရောက်နေပါပြီသူတို့လေသူတို့သက်ဆိုင်ရာသူတို့လူအပ်တဲ့ activist ကိစ္စတွေ pressure ပေးတဲ့ကိစ္စတွေသူတို့လုပ်နေကြအောင်မှာပါဒါပေမဲ့အရှိလာမဲ့နှစ်ပတ်ဒီကဘာလုံးဆန်ရာပအဝင်ချင်းထိနေမှာမြန်မာနိုင်ငံနဲ့ပတ်သက်ရင်တော့ရှေ့လာမဲ့တစ်ပတ်နှစ်ပတ်ဒီအလွန်အမတအရေးကြီးတဲ့ထန်တလန်းရဲ့နောက်သုတ်တယ်ဖြစ်စဉ်များအဲ့ဒီထန်တလန်းနောက်သုတ်တယ်ဖြစ်စဉ်များကနေပြီးတော့သူတို့ဒီရှေ့ဆက်မတူပဲနဲ့ဆက်လက်ပြီးလုံဆောင်လာပြီးဆိုရင် ดาດີတကမာလုံးອ ની ເນດາດີວိုင်းວອນກັນກွက်ບໍ່ເຈັນລູກຖ້າຕັນຫີຕມັນຍີຍາເອນຢີອະໂຊຍາຫາກດີແນງແນງອ່າຍောက်ມຽນແມນແນງດາດີຍາບາດາດີພີອາພີຍາມເປຣອເຊດຕະຄູຊາວ່າບາລິແມ່ມາບິເລີສະໂລດາມືລົງມາດາຫຼິດາກະບາຈີກະອະທິມັນປິບປິດີຫນໍຕະຄູດີອະເວນເນສຕະຄູຕະບໍມືບໍອະລາອະລາຕະຄູເລຢີຈີບາເລພີໂລຊໍຊໍວ່າຕະຍောက်ບ အ திக ကကတေ wrong, wrong, ာ C ့ကမ္ဘာအင်အားကြီးတွေဝန်ပါလိုက်တဲ့ပြဿနာပါကမ္ဘာအင်အားကြီးတွေဝန်ပါလိုက်တဲ့ခါကျတော့ဒီမပြတ်မသားဖြစ်သွားတဲ့ကိစ္စပါပဲအဲ့တော့အဲ့ဒါကအဲ့ဒီမျိုးအနေထားမျိုးကအ திக ကနောက်တစ်ချက်ကတော့ဒီအမေရိကန်သမ္မတအပြောင်းလဲနေတယ်လေဆိုင်းပါလိမ့်အမေရိကန်သမ္မတအပြောင်းလဲမှာအမေရိကန်နိုင်ငံရဲ့ဒီအမေရိကန်သမ္မတဂျိုးဘိုင်အန်ဒီအိုဘားမားကနေပြီးတော့ မဆာဒိုနန်ထွန့်အပြောင်းအလဲမှာပေါ်လစီပြောင်းသွားတဲ့ခါမှာမဆာဒိုနန်ထွန့်ကဒီရုရှားဘက်ကိုနည်းနည်းအလေးပေးသလိုဖြစ်သွားတဲ့အတွက်သူကသူကစီဒီအာကရုပ်ပြီးတဲ့နေရာကိုရုရှားကိုလွှဲပေးလိုက်တဲ့ခါမှာအဲမှာဂိမ်းချိန်းစာအပြောင်းအလဲဖြစ်သွားတော့မှာအဓိကကတော့အမေရိကန်သမဏအပြောင်းအလဲနဲ့အမေရိကန်နိုင်ငံရေးပေါ်လစီအပြောင်းအလဲတွေနဲ့အများကြီးဆိုင်ပါလေအဲအဲ့ဒါကတော့နိုင်ငံရင်းတွေနဲ့လည်းဆိုင်ပါလေဒါကြောင့်ကမ္ဘာနိုင်ငံကြီးတွေရဲ့ဝင်ရောက်ဆွဲဖက်မှုက သူနိုင်ငံမှာရှိတဲ့နိုင်ငံပြောင်းလဲမှုတွေနဲ့အများကြီးသက်ဆိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့တွေဟာအမေရိကန်နိုင်ငံအိယူနိုင်ငံဒီနိုင်ငံတွေနဲ့ခက်ခဲမှမှာမေးလောက်တာဘူးလို့ပါတယ်။ EU ရဲ့ရည်တည်ချက်နဲ့အမေရိကန်ရဲ့ရည်တည်ချက်တော့တစ်ခါတည်းနဲ့လေးကျွဲပါတယ်။ EU ကပို့ပြီးလို့အခြေခံကြတဲ့ဒီမိုကရေစီကိုပုံမြန်လို့တယ်။ EU ဒီပြည်သူ့ကိုအခြေခံတဲ့ဒီမိုဆီစနစ်နဲ့မြတ်တာမှုကိုသူသွားတဲ့အခါမှာ EU ရဲ့ရည်တည်ချက်ဒီတချို့ကိစ္စတွေပို့ပြီးခိုင်ပါတယ်။ အမေရိကန်ကဥဆောင်တွေဖြစ်ပေမဲ့လည်းအမေရိကန်နိုင်ငံအပြောင်းလဲကြီးကြောင်း EU ကအခုဘုတ်ခိုင်းมาသလိုဖြစ်နေတယ်။အဲဒီအဲဒီအကြောင်းကျွန်တော်တို့ဒီ EU ရဲ့ထောက်ခံမှုရထားပြီဆိုရင်လေကျွန်တော်တို့ကအများကြီးခိုင်းပါလေရည်တည်မှုရှိတယ်။သို့တော်လည်းကနစိတ်ရင်းအင်အားအရာတော့အမေရိကန်ရဲ့ကထောက်ခံမှုရပြီအမေရိကန်ဥဆောင်မှုကလည်းအရေးကြီးပြန်တယ်။ဒါမှလည်းကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်နောက်6ရက်ဒီသမ္မတဂျိုးဘိုင်ကခိုင်းနေပြီဖြစ်တဲ့အတွက်ဒီ6ရက်အတွင်းမှာတော့ ကျွန်တော်တို့အမေရိကန်နိုင်ငံရဲ့ဒီ executive hour ပါအောင်ဒီအာနာလို့ပြောတဲ့အဥချုပ်ရေးမန္တန်ကနေကျွန်တော်တို့ထောက်ခံမှုအပြည့်အဝရာမှာဒါကျွန်တော်တို့မြန်မာနိုင်ငံအတွက်အားသာချက်တစ်ခုပါလေကျွန်တော်တို့ဒီမိုဆီရေးကိုအမေရိကန်နိုင်ငံရဲ့ဒီဥပဒေပြုရေးအာနာလို့ပြောတဲ့လွတ်တော်မှာရှိတဲ့အထက်လွှတ်တော်ကိုအောက်လွှတ်တော်ကိုအမေရိကန်နိုင်ငံမှာရှိတဲ့ပါတီတစ်ခုလုံတာကျွန်တော်တို့မြန်မာနိုင်ငံဒီမိုဆီလှုပ်ရှားမှုကိုအပြည့်အဝထောက်ခံတာလာပြောချင်တာက ဒီမိုကရတီးပါတီဒီမိုကရတီးပါတီနှစ်ဖက်လုံးပါတီအမတ်အများစုကမြန်မာတည်ပူစီရေးကိုနှစ်ဖက်လုံးကနှစ်ပါတီလုံးကပြည်ပြဝါထောက်ခံတာအဲ့ဒါလဲကျွန်တော်တို့ရဲ့အားသာချက်တစ်ခုပါဒါပေမဲ့ executive လဲကျွန်တော်တို့ကအခုသမရဂျိုးပိုင်တန်ကအခုလို့သွားတယ်နောက်လေးနှစ်ကျွန်တော်ဒီလေးနှစ်အတွင်းမှာကျွန်တော်တို့ဒီဒါအပီမြန်မာပြည်ကိစ္စကိုရှင်းရမှာပို့ပြောချင်တာကတို့လိုချင်တဲ့ပိုင်းနိုင်ငံကိုရအောင်လုပ်ရမှာအမေရိကန်သမရအပြောင်းလည်းမဖြစ်ခင်ပို့ EU နိုင်ငံအနေနဲ့ကကြတော့လေ EU ရဲ့ရတီเจကတော့ငွေကြေးကသူကရှင်းနေပြတ်သားတယ်အဲ့တော့အမအပြောင်းလဲဒါကဒီကနေဒါနိုင်ငံရဲ့ API token တွေကလည်းမပြောင်းလဲပါဘူးထုံးစိကောင် UK ရဲ့ API token တွေကလည်းမပြောင်းလဲပါဘူးပြီးတော့ပြည်သစ်နိုင်ငံတရနိုင်ငံချင်းပြည်သစ်နိုင်ငံရဲ့ API token တွေကလည်းမပြောင်းလဲပါဘူးအဲ့တော့အဓိကကတော့နိုင်ငံနိုင်ငံအပြောင်းလဲဟာကျွန်တော်တို့ပြည်သူတွေနဲ့ဆက်လက်သွားမယ့်ထောက်ခံမှုတွေစူးစမ်းမှုတွေနဲ့တို့ရဲ့ဘလောက် ठी ပြူလာမဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ပြည်ပြတ်မှုတွေတွေ့လာပါဗာ။ဒါကျွန်တော်ရေတုံတဲ့ချက်ပါ။အဲ့တော့ဆီးရီးယားနဲ့မတူတဲ့အချက်ကဆီးရီးယားနိုင်ငံနဲ့မြန်မာနိုင်ငံဌာနကြီးမတူပါဘူး။အဲ့တော့ဆီးရီးယားနိုင်ငံကအရှေ့လေဘေးမှာဖြစ်တဲ့အတွက်အရှေ့လေဘေးမှာတရားစဉ်းစားစီရကိစ္စရတွေအများကြီးရှိပါတယ်။အထူးသဖြင့်ဆီးရီးယားနဲ့ ESR ကိစ္စကလည်းဒါတပတ်တလိုင်းနဲ့ပါနေပါတယ်။ဆီးရီးယားနိုင်ငံတချို့တွေကို ESR ထိန်းထားတာတွေအဒီဇလန်တွေတို့မှာအများကြီးရှိပါလေဗနွန်ကိစ္စအများကြီးပြောစရာတွေရှိပါတယ်။ ဒါတော့စီးရီးယားနိုင်ငံရဲ့နိုင်ငံကြီးအချင်းချင်းနဲ့မြန်မာနိုင်ငံချင်းနဲ့မတူပါဘူးမြန်မာနိုင်ငံချင်းကတော့အာဆီယံဒေသမှာတာနိုင်ငံနဲ့ဖြစ်နေတာပါမြန်မာမြန်မာနိုင်ငံအကြီးအသေးဘယ်သူမှမမှီကိုပါဘူးမြန်မာနိုင်ငံမှာပဲဖြစ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကိုယ့်အကူပြည်ရှင်းယူလို့ရတယ်ကိုယ့်အကူပြည်ရှင်းယူလို့ရတဲ့နေရာမှာတစ်ဖက်ကသူတို့အင်အားကြီးနေတာဖြစ်တဲ့အတွက်အဲ့ဒီအင်အားကြီးနေတာကိုကွန်မစ်မန့်တွေနဲ့ကျွန်တော်တို့ကစပြီးတော့ကြောင်းရင်းဖို့ ቹ စားတဲ့နေရာမှာနည်းမဲ့လက်မဲ့နဲ့သွားနေတာပဲရှိတယ်ဒါမေ အဲ့ဒါတိဆောက်မှုအတွက်လေအခုကမ္ဘာနိုင်ငံအများကြီးအား理ပြီးသူတွေအား理နဲ့သက် توا နေတာပြတာလို့ဆိုလိုချင်တာ။ဒါပေမဲ့ကျွန်တော်တို့တွားနေတဲ့နေရာမှာကျွန်တော်ကပြောသလိုဒီအုတ်ချရင်းမနိုင်တရားစီရင်မနိုင်ဒီမှာနေတဲ့လူကူဘို။ဦးလေးပြည်မနိုင်နေတဲ့အားလုံးကဘိုးတွန်းမှုရှိကိုရှိရမှာအဲ့ဒီသနစ်တစ်ခုကိုကျွန်တော်တို့ဖန်ကိုဖန်ပြီးရမှာ။အုတ်ချရင်းအဲ့ဒီတစ်ခုလုံးကိုလုံးဝယူထားပြီးတော့မမိခင်ရလုံနေတဲ့ တဲ့ဒီရှင်ဒီဒါကိုကျွန်တော်တို့ကဘာကိုတစ်စင်းလုံးထောက်ပြရမှာ။ဒါကြောင့်ကဘာကိုထောက်ပြလို့ရမှာအာဆီယံဘုံတော့မရပါဘူး။အာဆီယံအနေထားကတော့အာလုံးသိတဲ့အတိုင်းပဲအခုကျွန်တော် G20 နဲ့တော်တော်အလားတူတယ်။နိုင်ငံโซပါနေတာ။ G7 ကမတူပါဘူး။ G7 ကတော့ lower blue world democracy နိုင်ငံတွေပါ။ကလာတော့အပြည်သူဥရောပကြီးအနာရရှိတဲ့နိုင်ငံတွေ။ဒါကြောင့်ရှီလာမဲဒီ G20 ရဲ့ စတေမန်ညွှတ်လာရင်လေဒီညာသူမဟုတ်မလားပြင်မနက်မှကျွန်တော်တည်ရင်တည်သလိုပြင် जा ပေးပါမယ်ရှေ့လာမယ်အပတ်ဒီမှာလေကော့26အဓိကအပတ်ပအောင်ချင်းထိတဲ့နည်းပပသက်တွေထူကြတဲ့ကိစ္စရည်းများကမ္ဘာကြီးမှစဉ်းစားနေတဲ့စဉ်းစားမှုစဉ်းစားနည်းများကိုတင်ပြပေးပါမယ်ပြီးတော့မကြခင်မှာလဲကျွန်တော်တည်သလောက်အနုကြီးအစိုးရကနေပြီးတော့လေဒီငွေဒိတ်စာချုပ်တွေရောင်းချမဲ့အစီအစဉ်တွေမကြခင်ညင်ညာပါတော့မ။ဒီလားပိုင်းတွေဒီရက်ပိုင်းတွေမှာညင်ညာပါတော့မယ် တို့မှာလာဆံမာတာဒီအရာတွေအာလုံးတွေအလွန်အမတန်ယေးကြည်ပါတယ်။ဒီထန်တလန်လိုကိစ္စမျိုးထပ်မဖြစ်အောင်လေကျွန်တော်တို့ဒီအာလုံးပြသနေထွက်လို့ပါတယ်။ပြည်သူတွေများဟောနိုင်ငံငါးရောက်တွေကိုကျွန်တော်တို့ဒီကိုအစိုးရအန်ယူဂျီဆိုးရပါစပီကောက်လို့လို့အားပါတယ်။ဒါမျိုးဒါမျိုးထပ်မဖြစ်ရလေအောင်ကျွန်တော်တို့တွေများများစပီကောက်လို့ပြီးတော့နိုင်ငံငါးမှာလက်လေလို့လို့အားပါတယ်။ အမေအနေဂျူဆူကလည်းလုပ်နေသလိုကျွန်တော်တို့တွေလည်းမများပြောဖို့လိုအပ်ပါလိမ့်ပြောချင်တာကမိသိမတရားမှုကိုမမှမစိုးလက်မခံပါဘူးညိမခံပါဘူးဒါဒီမှားတာကိုမှားတယ်ဆိုတာကိုကျွန်တော်အရင်ဆုံးပြောသွားပါပါမှားတာကိုမှားတာပြောပြသွားမှာပြီးမှအမှန်ရအောင်ဘယ်လိုလုပ်မယ်ဆိုတဲ့နည်းလမ်းကိုခြေတက်ရမယ်ဆိုတဲ့အကြောင်းကိုပြောကြားလိုရင်အားလုံးမင်္ဂလာပါမျိုးတော့ဘုံနိုင်ငုံနိုင်ရပါမီအားလုံးမင်္ဂလာပါခင်ဗျာ